ဒီနေ့25ရက်4လ2020မနေ့ကသင်ထားတာလေးကိုနည်းနည်းလေးပြန်နှွှေးပေးမယ်မနေ့ကဦးဇင်းတို့စိတ်89ပါးထဲမှာပေါ့နော်ခွဲထုတ်လိုက်တော့ဒီကာမနဲ့ရူပသုံးအရူပလေးလောကိုရာဆိုပြီးတော့၄မျိုးမှာကာမက54သူကလှုပ်ကဲပြီးတော့ရူပအရူပက20နဲ့ခွန်ရူပက15အရူပက12သူကအငြိမ့်ဒီမှာရေးတဲ့ချိန်မှာပေါ့ဦးဇင်းတို့အတူကောက်ပဲရေးတာပါပြောတာတော့အရှိပြောတာပေါ့နော်အဲကြောင့်မှတ်တဲ့ပုဂ္ဂိုလ်တွေကလည်းအရှိပဲမှတ်ပါအငြိမ့်ဒီလားဗာနဲ့ကျင်တော့ဇန်ဟုတ်တယ်ကံရဲ့ဇန်ရဲ့နောက်ထပ်လောကုတ္တရာက8ပါသူကတော့ငြိမ့်နေတဲ့အဲ့ဆိုရင်ကံရဲ့ဇန်ရဲ့ဉာဏ်ရဲ့ဥစ္စာဘောဖြစ်တဲ့အခါမှာဘလောက်ပဲကိုသိပြီးတော့ဉာဏ်ပါပြီးတော့မဟုတ်ပြန်တက်ပြီးအလုပ်လုပ်တယ်ပြောကံအိုစုရကလုံးနေတယ်ဆိုတာသိထားရင်ကံကောင်းဖြစ်တဲ့နိဗ္ဗာန်ဆိုတဲ့စကားကိုပြောတဲ့ပုဂ္ဂိုလ်တွေအနေနဲ့ကံကောင်းအောင်လုပ်မလားကံပြောင်းအောင်လုပ်မလားကံပြောင်းအောင်လုပ်မလားဆိုတာကိုနားလည်ဖို့လိုအပ်လာတယ်အဲကြောင့်ကံရဲ့သဘာဝမသိဘဲနဲ့ကံကြောင်းကိုသူတို့နားမလည်ဘဲနဲ့ကံပြောင်းအောင်လုပ်ဖို့ဆိုတာမလွယ်ပါဘူးအဲကြောင့်ကာမစိတ်54ပါသို့မဟုတ်လှုပ်စိတ်54မျိုးနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ကံကြောင်းလေ့လာမယ်အဲဆိုလေ့လာတဲ့အခါမှာလူပြောင်းကနေတိုင်းပေါ့နော်မနေ့လင်းကနေပြီးတော့ညအိယာဝင်တဲ့အချိန်ချိအဲ့ဒီအချိန်မှာဖြစ်နေတဲ့စိတ်ကိုကြည့်မယ်ဆိုရင်ကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်မှာ2မျိုးရှိတယ်ညသွားပြီးမကောင်းတာဖြစ်တတ်တယ်မကောင်းတာဆိုတာကမြန်မာစကားပါဠိစကားကအာကုသိုလ်လို့ပြောတယ်အာကုသိုလ်ရဲ့အဓိပ္ပာယ်သို့မဟုတ်အာကုသိုလ်ရဲ့အရေးအသွေးကအပြည့်ရှိတယ်တဲ့နဲ့မကောင်းတဲ့အကျိုးပေးတယ်တဲ့အပြည့်ရှိတဲ့အတွက်မဲ့ဖို့မရဘူးမရတော့နိဗ္ဗာန်မရောက်ဘူးပေါ့မကောင်းတဲ့အကျိုးပေးတဲ့တွေ့တဲ့အပယ်ကြမယ်တဲ့လူတွေကမကောင်းတဲ့အကျိုးကိုဘယ်သူမှမလိုချင်ပါဘူးအပယ်လည်းမကြားချင်ဘူးလက်ရှိရှင်တဲ့ကာလမှာမကောင်းတဲ့အကျိုးကိုမကြုံချင်ဘူးသိပြီးတဲ့အချိန်မှာလည်းအပယ်မကြားချင်ဘူးပေါ့နော်ဒါပေမဲ့သူကိုကဖြစ်နေတဲ့စိတ်ရဲ့သဘာဝမသိဘဲနဲ့ဒါအကုသိုလ်လားဆိုတာမသိဘဲနဲ့အပယ်မကြားချင်ဘူးပြောလို့မရသလိုဒုက္ခမရောက်ချင်ဘူးပြောလို့မရနိုင်ဘူးအဲ့ဒါကြောင့်အကုသိုလ်ဆိုတဲ့သဘာဝကိုသူတို့သူရဲ့ဆွမ်းအောင်သိပြီးတဲ့အခါမှာအကုသိုလ်ကဘယ်နှမျိုးရှိလဲဆိုတော့ပြန်ကြည့်ရတယ်အကုသိုလ်ဘယ်နှမျိုးရှိလဲဆိုတော့သူတို့လောဘမူစိတ်လောဘမူလစိတ်လောဘကိုအခြေခံပြီးဖြစ်တဲ့စိတ်မျိုးစားပေါင်း10မျိုးရှိတယ်ပြီးတော့နှစ်ဒေါသမူစိတ်မကျင်တဲ့မှုသို့မဟုတ်ပူလောင်မှုသို့မဟုတ်စိုးရိမ်မှုတွေအခြေခံပြီးဖြစ်တဲ့စိတ်သူက2ပါးရှိတယ်ပြီးတော့မောဟမူစိတ်သူကြတော့မသိမှုခေါ်တာပေါ့နော်လူတွေမှာတန်တရားတွေရှိတတ်တယ်အဲ့ဒီတန်တရားဖြစ်ချင်လို့ဖြစ်လာတာမဟုတ်ဘူးမဖြစ်သင့်ပဲဖြစ်လာတာတွေလောဘလည်းမဟုတ်ဘူးဒေါသလည်းမဟုတ်ဘူးတန်တရားအခြေခံပြီးဖြစ်တဲ့စိတ်တွေရှိတယ်ပြီးတော့တစ်ခါကျရင်ဘာလို့နေမှမသိဘူးလမ်းလျှောက်နေမှမသိဘူးထမင်းစားနေမှမသိဘူးအဲ့လိုမသိဘဲနဲ့ဖြစ်လာတဲ့စိတ်မသိမှုကိုအခြေခံပြီးဖြစ်တဲ့စိတ်အဲ့ဒါကိုမောဟမှုစိတ်လို့ခေါ်တယ်သူက2ပါးပေါင်းရင်အကုသိုလ်စိတ်12ပါးရှိတယ်ဦးဇင်းတို့ဗုဒ္ဓဝါဒယူထားတဲ့ပုဂ္ဂိုလ်တွေအားလုံးပေါ့နော်
အာကုသိုလ်ကုသိုလ်ကိုကြားဖူးကြပါတယ်ဒါပေမဲ့အာကုသိုလ်ရဲ့အဓိပ္ပာယ်မသိသလိုအာကုသိုလ်မကောင်းတဲ့စိတ်နဲ့ပတ်သက်ပြီးစိတ်မျိုးသားမှာဘယ်လောက်ရှိတယ်ဆိုတော့သူတို့မသိကြဘူးအမေကိုသိသိရမယ်အဲ့ဆိုအာကုသိုလ်ဆို12ပါးပထမဆုံးကသူတို့လောဘမှုစိတ်မြင်ကျင်တာကြားကျင်တာအနံ့ရကျင်တာစားကျင်တာချစ်ကျင်တာသွားကျင်တာလာကျင်တာဝယ်ကျင်တာပေါ့နော်အဲ့ဒီခြင်းတွေကိုအခြေခံပြီးဖြစ်တဲ့စိတ်ကိုလောဘမှုစိတ်လို့ခေါ်တယ်အဲ့ဆိုလောဘမှုစိတ်10ပါးကိုသူတို့သင်ရမယ်သင်တဲ့အခါမှာမနေ့ကပြောခဲ့တဲ့အတိုင်းပေါ့နော်လောဘမှုစိတ်10ပါးကိုသိအောင်ဘာအခြေခံလို့လဲဆိုတော့အချက်3ချက်လိုပါတယ်ဒီစိတ်ပါနဲ့ဒိဋ္ဌိရှင်တော့သူများမခိုင်ကိုယ်တိုင်လို့စိတ်ပါဆိုတာကဝမ်းသာကြည်လို့ကြည်တဲ့သဘောကြကိုယ်စိတ်ကိုယ်သိဆုံးပါပဲကိုယ်ကြိုက်တာတွေလုပ်နေရပြီဆိုရင်လေတချို့ဆိုပြောနေတာတချို့ကကြည်လန့်နေတာတချို့ဆိုကြည်နူးနေတာဒီပြောချင်တဲ့စကားလေးပြောရမယ်ဆိုရင်ပြီးတော့ကြည်ချင်တဲ့စကားလေးကြည်နေရမယ်ဆိုရင်ပြုံတယ်လေအဲ့ဒီအချိန်မှာရုပ်တရက်မိပြသွားကြည့်ပါလားအဲ့ပြောနေစရာပျောက်သွားတာအဲကြောင့်စိတ်ပါလို့ဆိုဝမ်းသာတာကြည်နူးတာကြည်နပ်တာသဘောကျတာဒိဋ္ဌိရှင်ဆိုတာအတ္တငါပေါ့နော်ဘယ်အရာပဲဖြစ်ဖြစ်ငါဆိုတာမရှိဘဲနဲ့ငါရှိတယ်လို့ထင်နေတာပေါ့နော်ဆိုပါတော့လက်စင်နဲ့ငါလက်ခြေတော့စင်နဲ့ငါခြေတာမျက်နှာစင်ငါမျက်နှာတကယ်မျက်နှာပဲလေဘာမှမဆိုင်ငါနဲ့ဘာမှမဆိုင်ဘူးအဲ့မျိုးအတ္တလေးတွေပေါ့နော်အဲ့ဒါဒိဋ္ဌိရှင်ဆိုတာကငါပါလာတာသူများမခိုင်းဆိုကိုယ်တိုင်လုပ်တာအဲ့ဆိုရင်ငါကြိုက်တာကိုငါလုပ်တယ်ဆိုကိုယ်တိုင်လုပ်တာပေါ့အဲ့ဆိုရင်ဒီလားငါကြိုက်တာကိုငါကြည့်တယ်ငါကြိုက်တာကိုငါကြည့်တယ်ဘာဖြစ်လို့သဘောကျလို့ပေါ့အဲ့ကြောင့်ငါကြိုက်တာကိုငါကြည့်တယ်ငါကြည့်တာကကိုယ်တိုင်ငါမရှိဘဲနဲ့ငါရှိတယ်ထင်တာဒိဋ္ဌိအဲ့ဒါကြိုက်တာကိုကြည့်တာကစိတ်ပါလေအဲ့လိုကြည့်နေရတော့ရှင်းတတ်တာကိုအဲ့ကြောင့်ငါကြိုက်တာကိုငါကြည့်တယ်ငါကြိုက်တာကိုငါနားထောင်တယ်ငါကြိုက်တာကိုငါပြောတယ်ငါကြိုက်တာကိုငါလုပ်တယ်ငါကြိုက်တာကိုငါတွေ့တယ်ငါကြိုက်တဲ့တရားငါသွားတယ်ငါကြိုက်တဲ့လုပ်ငါလုပ်တယ်အကုန်လုံးပေါ့ရှိလားအဲ့3ချက်ရှိတယ်စိတ်ပါဒိဋ္ဌိရှင်သူများမှာဘာဖြစ်လို့ငါကြိုက်တာလုပ်တာဆိုသဘောကျလို့ပေါ့သဘောကျတာကိုစိတ်ပါလို့ခေါ်တယ်သဘောကျပြီးတော့ဘာဖြစ်လာမလဲသဘောကျအောင်မကဘူးတခုခုအောင်မြင်လာရင်ရှင်းနေတာရှင်းလက်တာလာပြန်ရောသူကရှင်းလက်လောက်တာပေါ့ဒီလိုလုပ်နေရတာပေါ့ရှင်းနူးတာရှင်းနူးဘာဖြစ်လို့ရှင်းလို့လဲဝမ်းသာစရာကောင်းတယ်လေဗျာအဲကြောင့်ဝမ်းသာရှင်းလို့ရှင်းတဲ့သဘောကျအဲ့ဒါကိုယ်လောက်တဲ့ခါမှာကိုယ်အတွက်လုပ်လေကိုကစိတ်ထဲမှာရှင်းတဲ့လေပဲကိုသားတွေလောက်ရလေကိုသမီးတွေလောက်ရလေကိုယောက်ျားတွေလောက်ရလေကိုမိန်းမတွေလောက်ရလေဒါပထမဆုံးတွေးတာပဲလူတွေကတကယ်ကြီးပြောကြတယ်ပြောရင်လည်းနည်းနည်းလုံးမပြောမှာပေါ့နော်ဒိဋ္ဌိအာတိဒီမှမသိလို့ပါသူတို့ပြောကြတာလေနိုင်ငံနဲ့လူမျိုးတွေတဲ့အဲ့လိုတကယ်စိတ်ရှိတဲ့ပုဂ္ဂိုလ်ကနဲပါတယ်လက်ချိုးရည်လို့ရတယ်ကိုယ့်ရဲ့အတ္တကိုရှင်းတဲ့တင်တဲ့ပုဂ္ဂိုလ်အများတယ်ကိုယ့်အတ္တလို့ပြောရင်ကိုတရားတဲ့မဟုတ်ဘူးနော်ကိုယ်နဲ့ပတ်သက်တဲ့နံပါတ်1ကိုမိမရှိတဲ့ပုဂ္ဂိုလ်ပေါ့နော်နံပါတ်2ကိုယောက်ျားနံပါတ်3ကိုသားကိုသမီးများသွားပြအပေါ်မတက်ဘူးကိုမိဘတွေအရင်မတွေးဘူးကိုရဲ့သားသမီးတွေအရင်တွေးရတယ်အဲ့လိုကိုမိသားဆိုကိုဆွေမျိုးလောက်တွေးပြီးမှအပြင်ကိုနည်းနည်းတွေးတာရက်ွက်တွေးတာအဲ့ဒါစကားတော့ပြောတယ်ဗျလူတွေကလေအတ္တကြီးပြောတယ်အမေတို့မရမှာဆိုလို့သူပါရဲ့အမေနိုင်ငံနဲ့လူမျိုးတွေသာသနာနဲ့ဘာသာတွေသာသနာနဲ့ဘာသာလည်းမပြောပါနဲ့ခန္ဓာနဲ့အကျင့်တွေအရင်ပြောကြည့်လူတွေကဒိဋ္ဌိအားကြီးလာတဲ့အခါမှာသူတို့မရမှာဆိုရင်လေသူတို့ကျင့်တတ်တာသဘောကျတာကျင့်လို့တာဝမ်းသာတာမလို့မှဆိုရင်သူမို့လူတွေအပြစ်ပြောလာမှဆိုရင်ဘာဖြစ်လဲလူတွေကိုခေါင်းပုံချတယ်မင်းတို့လည်းလုံပေးနေတာပေါ့တကယ်ကိုယ့်အတွက်ကိုလုပ်တာပါပဲအဲကြောင့်သူများမခံကိုယ်တိုင်လို့ပြောတာအဲဒါစိတ်ပါဒိဋ္ဌိရှင်သူများမခံအဲ့3ချက်တော့မှတ်ထားပေးပါဒါလောဘမှုစိတ်10ပါးမှာအဓိကလိုအပ်တဲ့အခြေခံအချက်3ချက်ပါပဲစိတ်ပါဒိဋ္ဌိရှင်သူများမခံဟုတ်ပြီစိတ်ပါတာရှင်စိတ်မပါတာရှိတယ်အရာအလုံးစင်လို့သဘောကျလို့လုပ်နေတာမဟုတ်ဘူး
ကိုကြိုက်တာလောက်ရတာရှိတယ်လို့ကိုမကြိုက်တာလောက်ရတာလည်းရှိတယ်သူကတော့လောက်တော့လျှောက်တယ်အလုပ်ဆိုတာဘဝအတွက်လိုအပ်တာကိုအလုပ်သားလျှောက်တယ်အဲ့ဒီအလုပ်မရခင်ကသိရချင်တာအမလီသဘောကြလို့ခန့်စားရရကြည့်သူအကြောင်းများကြားကြည့်မလီငါဒီနေ့အလုပ်ရပြီပေါ့တကယ်ချင်းတွေကိုတော်တော်လေးစံပြအတိုင်းတိုင်းမှာပေါ့တိတ်လေးဆိုဟိုကြွားဒီကြွားနေမှာပေါ့လေသဘောကြားနေတာသဘောကြားနေတာပထမဆုံးရတယ်လားခါလေးဆိုရင်ရှင်းနေတာဒီလိုမှတော့တာကရှင်းလို့တယ်ဝမ်းသာတယ်သိမကြဘူးဗျာတစ်နှစ်လောက်ကြာလာပြီဆိုတာနဲ့လာခါမတိုးလို့ပြီးရင်တတိယမကောင်းလို့အဲ့လိုမျိုးရှောက်ပြောကုန်ရောအရင်ကစိတ်ပါပြီမဲ့အခုစိတ်မပါတော့ဘူးသဘောမကြတော့ဘူးမကျင်တတ်တော့ဘူးမကျင်လို့တော့ဘူးဝမ်းမသာတော့ဘူးဒါပေမဲ့ဝမ်းရည်တွက်အလှန်ဝေးမှာစိုးလို့ဘာဖြစ်လဲအလုပ်ကိုလုပ်နေရတာပဲအဲ့ဒါစိတ်ပါတယ်မပါတော့အဲ့ဒိဋ္ဌိတော့ရှင်းသေးတယ်လေဘာဖြစ်လို့ငါတွေ့ဒါပေမဲ့လူတိုင်းဒိဋ္ဌိရှင်းတာမျိုးမဟုတ်ဘူးเนาะတချို့ပုဂ္ဂိုလ်တွေကြတော့ငါတွေ့ဆိုတာတဲ့အများအတွက်တွေးတဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့ဆိုရင်ဒိဋ္ဌိမရှင်းနေရှိတယ်စိတ်ပါတာရှိတယ်လို့စိတ်မပါတာလည်းရှိမယ်သူများမခိုင်းမနဲ့ကိုယ်တိုင်လုပ်တဲ့အလုပ်ရှိတယ်လို့သူများခိုင်းတဲ့အတွက်လောက်ရတာလည်းရှိတယ်အဲ့ဆိုလို့အချက်ကိုပြန်မကြည့်ရအောင်စိတ်ပါဒိဋ္ဌိရှင်သူများမခိုင်းဆိုတဲ့အချက်၃ချက်ကိုဆိုလို့ပြန်ပေါင်းမယ်လူတွေပြီးကြပါတယ်ဗျကော်ဖီတောက်ရင်လေ3-in-1တို့4-in-1တို့လေ3ခုပေါင်းမှတစ်ခုဖြစ်တာတို့4ခုပေါင်းမှတစ်ခုဖြစ်တာတို့ဒီတိုင်းပဲတဲ့လောဘမူစိတ်၈ပါးမှလည်းပဲတဲ့လောဘတစ်ပါးဖြစ်ပေါ်ဟာတဲ့အကြီးသွေး3ခုပေါင်းရပါတယ်တဲ့အဲ့ဒါ3-in-1ပေါ့နော်အဲ့ဒါပေါင်းကြည့်ရအောင်လောဘမူစိတ်၈ပါးဖြစ်ပုံလေးသိရတာပေါ့နော်ဘုရားတို့ကြည့်မယ်ဒီစိတ်ပါဒိဋ္ဌိရှင်သူများမခံဒါကနံပါတ်1အရေးလို့တော့များတယ်ပြောမှာပေါ့နော်ဝါသာကျင်းလို့ချင်းတဲ့သဘောကျသွားတဲ့ငါအတွက်ငါကိုယ်တိုင်လောက်တာဒါဆိုကြည့်ဝကြည့်ဥစ္စာကိုယ်တို့လို့ထင်နေကြတက်ကြတယ်လူတွေကလေဒုစရိုက်နဲ့အကုသိုလ်မကွဲတာအကုသိုလ်ကဖြစ်နေတာဒုစရိုက်ကလောက်နေတာဒါပေမဲ့လူတွေကဒုစရိုက်ကမလောက်တော့ကိုပဲသူတို့အကုသိုလ်ကင်းနေတော့ထင်တာမဟုတ်ဘူးပြောတရားထိုင်တဲ့လူကိုသိတယ်တရားထိုင်တဲ့အခါမှာစိတ်တ ानु ပဒနာတတိပဒံခေါ်တာပေါ့နော်ဒီပြီးတော့မှလေးလိုက်လေစိတ်နဲ့ပတ်သက်ကောင်းကောင်းနားလေစိတ်တ ानु ပဒနာဆိုတာဘာစိတ်ဖြစ်တယ်ပေါ့ကိုယ်ကနေတော့အာရုံနဲ့ချဆိုင်ပြီးတော့ကြည့်နေတဲ့ချိန်တွင်းမှာပဲကိစ္စပေါ်လာလိုက်ဟိုကိစ္စပေါ်လာလိုက်အဲ့မှာမချင်နိုင်မှုတွေပေါ်လာတာဒါသိတာလေတရားထိုင်တဲ့ပုဂ္ဂိုလ်ကတန်ရှင်းအောင်နေတာဖြစ်တဲ့အတွက်ဒီအာရုံတွေကကိုယ်နှောက်ရှက်တယ်ဆိုတာသိလာတဲ့အခါမှာဒါမကောင်းပါလားလို့သိတာဒါတရားထိုင်မှသိတာနော်တရားမထိုင်မဲ့နေတဲ့ပုဂ္ဂိုလ်တွေကဒါအကုသိုလ်ထင်ကုန်မထင်ဘူးအကုသိုလ်တော့အနှောက်ရှက်ပဲလေသူတွေအကုသိုလ်ပြောရင်မကောင်းတာဒုက္ခပေးတာဒုစရိုက်လုပ်တာအဲ့လိုပဲထင်တာမဟုတ်ဘူးအနှောက်ရှက်ပေးတာပဲသိချမ်းသာမှုမရစေဘူးဒါပေမဲ့အကုသိုလ်လုပ်နေတဲ့အချိန်မှာသိချမ်းသာတာပေါ့နော်မကောင်းတာလုပ်နေတဲ့ပုဂ္ဂိုလ်တွေကမကောင်းတဲ့ပဲလုပ်နေသူသိချမ်းသာမှာပေါ့ဒါပေမဲ့ကောင်းတာတွေလုပ်တဲ့အခါမှာအဲ့ဒီမကောင်းတာလုပ်တဲ့အချိန်ကဖြစ်ခဲ့တဲ့စိတ်တွေအာရုံတွေကိုနှောက်ရှက်တယ်အဲ့ဒီချိန်မှာပေါ်တယ်မကောင်းမှုအကုသိုလ်ဆိုတာနှောက်ရှက်တတ်ပါလားဒါအကုသိုလ်ပါလားတရားထိုင်မှုတွေလို့သိတယ်ဗျာကြည့်ခဲ့တဲ့ဂျီဝီကြည့်ခဲ့တဲ့သူတွေ့ခဲ့တဲ့အရာအလုံးမျက်စိမှိတ်ပြီးတရားထိုင်နေတော့အကုန်ပြန်ပေါ်တယ်ပြန်ပေါ်တော့လေဒီအာရုံတွေကသိခဲ့တာပဲတရားထိုင်ပြီးဆရာတော်ရှောက်ရတာပေါ့နော်တရားစစ်တယ်ခေါ်တာပေါ့တခါကြီးဒီမှာကြီးဘာတွေမြင်တော့တမာတိကောရရလားရှင်ပြားရဲ့တမာတိလုံးဝမရပါဘူးဗျာအဲ့ဒါလည်းအဆင်မပြေပါဘူးဗျာဒါနှောက်ရှက်တယ်ဒါကုသိုလ်လို့ထင်ခဲ့တဲ့အရာအလုံးကကိုယ်နှောက်ရှက်နေတာအကုသိုလ်လေအဲ့ဒါကိုလူတွေကမသိဘူးငါတို့ဘာလုပ်နေလို့လဲမဟုတ်တဲ့အကုသိုလ်ကမလုပ်ဘူးတဲ့အကုသိုလ်နဲ့ဒုစရိုက်မကွဲလို့အခုအကုသိုလ်စိတ်ကိုပြောနေတာဒုစရိုက်အလုပ်ကိုပြောနေတာမဟုတ်ဘူးအဲ့ဒီစိတ်နဲ့မှအလုပ်ကိုလုပ်မှလေသိမချင်းလို့မှမရအဲ့ကြောင့်စိတ်ပါဒိဋ္ဌိရှင်သူများမခိုင်းတစ်လုံးရသွားတယ်အဲ့ဆိုရင်နဲ့စိတ်ပါဒိဋ္ဌိရှင်သူများခိုင်းပေါ့ဒါကြတော့နောက်တစ်လုံးဘာဖြစ်လို့လဲဒီလုပ်ကိုလုပ်ချင်တယ်ကိုတဘောကြတယ်ခြေလက်ကျင်တဲ့ခြေလက်ကျင်လို့တဲ့ဒါလုံးနေရင်စိတ်ထဲမှာဝမ်းသာနေရောဘယ်လိုတဲ့ငါတွေ့ပဲဒါပေမဲ့စဉ်းစားနေတာဘာလို့ကောင်းမလားလို့ရင်ကောင်းမလားဒီလိုတော့ကျင်တတ်တာမှန်ပဲနော်တိုက်တာမှန်ပဲကိုလောမှဆိုတော့သူသိပြီသား
ဒါပေမဲ့သူများပြောမှာတကယ်ကြီးဒါလုပ်တင်တာပေါ့လုပ်လိုက်လေဆိုသူများပြောမှာလုပ်တယ်ဒါပေမဲ့လောတာသူကျင်တတ်တယ်လေကျင်တတ်တာပါလေစိတ်ပါပြီးတော့ဘသူတွေငါတွေဘသူပြောလို့တကယ်ချင်းပြောလို့တချို့ရှိတယ်မလားအိမ်မှာရှိတဲ့အသားရဲ့သမီးကြီးလေမိဘကနေပြီးတော့ခိုင်းမှလောက်တာမျိုးတွေရှိတယ်ဒါပေမဲ့သူမလုပ်ချင်လို့လားလုပ်ချင်တယ်အလုပ်သမားတွေကြည့်လိုက်လုပ်ချင်လို့အလုပ်လျှောက်ထားတာလေအဲ့သူဘာလို့မှမသိတော့လေအဖေရဲ့အမေအဲ့ဒီရဲ့အမေကိုတောင်းရတာမျိုးပေါ့ဒီတိုင်းပါပဲအဲ့ဒါစိတ်ပါဒိဋ္ဌိရှင်သူများမခိုင်းပြီးတော့စိတ်ပါဒိဋ္ဌိရှင်သူများခိုင်းဆိုအချက်နှစ်ချက်ဘာနဲ့သွားစဉ်မခိုင်းတာနဲ့ခိုင်းတာပေါ့အဲ့ဒါဘာကွာလဲပေါ့အရှင်ပြဘာကွာလဲဆိုစိတ်ပါဒိဋ္ဌိရှင်သူများမခိုင်းတာဒီဂရီမြင့်တဲ့အတွက်နံပါတ်1အခုတော့ပို့ချီးတယ်ဒီနေ့ပြောမယ်ဆိုရင်ဘယ်သူမှမခိုင်းမဲ့လုပ်ပြီးဆိုတဲ့ပုံကိုတရားပါဒါကသိခက်တယ်ဒါခက်ပြီဆိုရင်ဖြစ်လာတဲ့ပြဿနာကဘယ်သူလုပ်တာတော့မေးရင်ကျွန်တော်လုပ်တာဘယ်သူခိုင်းတာတော့ကျွန်တော်လုပ်တာဘယ်သူမှမခိုင်းဒီမှာကျတော့စိတ်ပါဒိဋ္ဌိရှင်သူများခိုင်းတာကြတော့ဘလို့ပဲဝမ်းသာကျင်လို့ကျင်တဲ့သဘောကြပြီးလုပ်တာဖြစ်ဖြစ်ကိုယ်တည်းလုပ်တာဖြစ်ဖြစ်ကျွန်တော်လုပ်ချင်လို့လုပ်တာမဟုတ်ဘူးသူခိုင်းလို့လုပ်တာတော့နောက်ထပ်တည့်ရကတယောက်ပေါ်လာတော့သူသက်သာသွားတာပေါ့သူပါဆိုဗျာစိတ်ပါဒိဋ္ဌိရှင်သူများမခိုင်းတာ 100% ဒါခိုင်တော့ဒီခံရမယ်ဆိုရင်စိတ်ပါဒိဋ္ဌိရှင်သူများခိုင်းတာ 50% 50%ခိုင်းမယ်50%တော့မယ်သူခံရမယ်ဘာဖြစ်လို့ခိုင်းနေသူရှိလို့အဲ့ဒါနောက်တစ်ယောက်ဆွတ်တယ်လို့ရတယ်ကျွန်တော်လုပ်ချင်လို့လုပ်တာမဟုတ်ဘူးကျွန်တော်ဘာမှမတော့ဘောကြတယ်သူမခက်ကျွန်တော်လုပ်လို့မရဘူးလေဗျာအဲ့ဒါဘာဖြစ်လဲအပြစ်ခံတဲ့သူကနှစ်ယောက်ဖြစ်လာရင်သက်သာသွားတယ်အဲကြောင့်စိတ်ပါဒိဋ္ဌိရှင်သူများမခိုင်းတဲ့အကုသိုလ်ကပိုကြီးတယ်အဲ့ဒါဆိုကြည့်အောင်မျက်စိနားနှာခေါင်းရှာကိုယ်နဲ့ပေါ့နော်အဲ့ဒါလေးဦးဇင်းတို့တွေ့ကြည့်မယ်မျက်စိဆိုရင်မြင်ကျင်တာပေါ့နော်ဦးဇင်းတို့မြန်မာနိုင်ငံနဲ့ပဲပြောမယ်အခုသင်နေတာမြန်မာနိုင်ငံနဲ့သင်တာဟုတ်မြန်မာပြည်မှာဆိုရင်အခုချိန်ကလေ stay home အိမ်မှာနေရမယ်အပြင်နဲ့ထွက်လို့ဆင်ရမပြေတက်တိုးထားတာဟုတ်ဒီမေလာ15ဒီသူကတိုးလိုက်တော့အိမ်မှာပဲနေကြပါပြောတော့အလုပ်ကမရှိဘူးအလုပ်မရှိတော့ရှိတာလုံးမယ်ပေါ့အဲ့ဒါအခုတော့တော်တော်လေးဆင်ပြေတာ sky နဲ့ကိုဆင်ပြေလောက်တယ် TV လိုက်နေပေါ့လေအဲ့မှာဝဲပြီးတော့လေကြည့်ကြအလုံးမရှိတာပေါ့လေတကယ်မဟုတ်ဘူးရှိတယ်လို့သူမလုပ်လို့စိတ်ကိုရှင်းတဲ့အလုပ်ကြီးရှိတယ်လေ TV လည်းမလို့မီလည်းမလို့ပဲနဲ့မီစီလည်းမေးပြီးထိုင်နေပြီးကိစ္စကြီးရှိတယ်လေအဲ့ဒါသူတို့မသိဘူးအဲ့ဒါပြင်းစရာလို့ထင်တာကာမစိတ်နဲ့ရှင်တဲ့ပုဂ္ဂိုလ်ဟာမြင်နေမှာဒါကြောင့်လှုပ်စိတ်လို့ခေါ်တာမြင်နေမှာကြားနေမှာတော့ကျင့်တတ်တာမဟုတ်လို့ကာမစိတ်သမအားလုံးကအကုသိုလ်ဖြစ်ပေါ်များတယ်ကြည့်အောင်ကြည့်ကြဆို TV ကြည့်တယ်ဆိုတော့TV ကြည့်မယ်သူ TV ကြည့်မယ်ဆိုတဲ့ပုံကိုယ်တရားဟုတ်ပြီချက်ထဲလာပြီအခုဆိုရင်ဒီနိုင်ငံကလာတဲ့ဇာတ်ကိုက်ထဲမှာဆိုရင်ကိုရီးယားကအများဆုံးကြည့်ကြတာပေါ့နော်ဒါတော့တကယ်ကိုဗမာရဲ့ကိုရီးယား crazy ဖြစ်နေပြီကိုရီးယားနိုင်ငံသူနိုင်ငံသားသူတို့နိုင်ငံကို crazy မဖြစ်ပဲနဲ့မြန်မာပြည်သူပြည်သားက crazy ဖြစ်နေကြတာဟုတ်ပြီအဲ့ဒီကောင်ကိုသူကကြည့်လိုက်တယ်ပထမတခါနှစ်ခါလောက်ကြည့်ပြီးတစ်ပိုင်းပေါ့ကြိုက်သွားတယ်အဲ့ဒီကောင်ကြည့်ရတာကိုသူသဘောကျနေတာစိတ်ပါနေတာဘယ်လိုစိတ်ပါလဲဆိုတာသူ့ဘာလို့ခုဦးဇင်းတို့သင်တဲ့စာတာ6နာရီတကယ်လို့များပေါ့နော်6နိုင်မှလာမဲ့ကာ6နိုင်မှလာမဲ့ကာဆိုရင်9နိုင်လောက်တည်းကလေစိတ်ပါနေတာအမလင်းကကြည့်ရတော့မယ်ကြည့်ရတော့မယ်ဒီဝိရှိမှာလူတရားရမဲ့ရှိနေကြည့်အဲ့ဒီ channel အဲ့ဒီ line ကိုဖွင့်လိုက်မှသူစိုးရိမ်တယ်ဘာဖြစ်လို့သူမကြည့်ရမှာဆိုလို့သူမကြည့်ရမှာဆိုလို့အဲ့ဒီဘယ်လိုလဲကိုယ်တိုင်သူများမခိုင်းအဲ့ဆိုတော့ဗျာ TV channel ကိုကြည့်ရင်လို့သူစိုးသွားတယ်အိမ်မှာ2ယောက်3ယောက်ရှိမယ်ဆိုရင်ပေါ့လေတော်တော်ခက်တယ်ဗျာကာမစိတ်ကလည်းအိမ်မှာယောက်ျားနဲ့မိန်းမလည်းမတဲတော့ဘူးယောက်ျားဘောလုံးပဲကြိုက်တယ်မိန်းမကကိုရီးယားကကြိုက်ရင်ဘောလုံးပဲနဲ့ကိုရီးယားတော့တိုင်ပြီးပြီတော်သေးတာကိုကဘောလုံးပဲမရှိလို့အခုချိန်များဘောလုံးပဲရှိနေကြည့်သာပြီး Premier League ပြီးတော့လာလီဂါစသည်ပဲအများကြီးလေယောက်ျားနဲ့မိန်းမသူကသဘာဝမတူတော့လေအကြိုက်ရမတူဘူးဒါပေမဲ့ကြီးတဲ့အခါမှာဝမ်းသာခြင်းအတူတူပဲအကြိုက်တာမတူတာလေကိုယ်တိုင်ကြည့်ခြင်းလည်းအများမခံဘူးအဲ့ဒါ TV ကိုดูရတော့မယ် remote တခုတည်းလေတစ်ဖက်ကြည့်လိုက်အဲ့မှာကြည့်လိုက်စိတ်ပါဒိဋ္ဌိရှင်သူများမခိုင်း remote ထိုင်ထားတယ် basic ကကြည့်ချင်တယ်ပေါ့နော်ဒီကနေ့ကြည့်ရတာရှင်းတဲ့အမလီမျက်ရည်ပါကြားလို့အမလီသူ့မိသေးတော့တခါမှမျက်ရည်မကြားတဲ့လူတော်မှလေကိုရီးယားကကြည့်ပြီးမျက်ရည်ကြားတဲ့လူရှိတယ်ဗျအမလီကြည့်ကြတာအမလီဒိဋ္ဌိလေအဲ့ဒါကိုယ်တိုင်ကြည့်ရှင်းနေတာ TV ကြည့်ရတာ
နောက်တစ်ယောက်စိတ်ပါဒိဋ္ဌိရှင်သူများခိုင်းဘာဖြစ်ဖြစ်ရောအရင်ကကိုရီးယားကြည်ဖူးတာဖြစ်တဲ့အတွက်ကိုရီးယားကရဲ့အရေးတို့သူသိပြီးသားကြည့်ရတော့သဘောကျတယ်သူလည်းငါကိုယ်နဲ့ကြည့်ရသဘောကျတယ်ဒါပေမဲ့မကြည့်တဲ့ဘာမှဖြစ်ဘူးလေသူအနေနဲ့ကြည့်ရင်ခြေနဲ့တာမှန်ပေမဲ့မကြည့်လဲဘာမှမဖြစ်ဘူးဒါပေမဲ့သူများခေါ်တယ်လေတယောက်တည်းကြည့်မှပြင်းလို့မိမကကိုရီးယားကြည့်နေမယ်ယောက်ျားလည်းကိုရီးယားကြိုက်တော့ကြိုက်တယ်ဒါပေမဲ့မကြည့်လဲဖြစ်တယ်သူများမခိုင်းဆိုတဲ့အကုသိုလ်ရတော့မကြည့်လို့မဖြစ်ဘူးသူများခိုင်းဆိုတာမကြည့်လဲဖြစ်တယ်အော်သူကပြင်းတယ်လေယောက်ျားကြီးလာပါအောင်ကိုရီးယားကကောင်းတယ်ဆိုသူကြည့်ချင်ပြီးသားကိုယ်တိုင်တတိရှင်တယ်ဒါပေမဲ့မကြည့်လဲဖြစ်တယ်ဒါပေမဲ့ဘယ်သူခေါ်လိုက်လဲမိမခေါ်လိုက်လို့ရှိတယ်အဲ့မှာလေသူတို့နှစ်ယောက်ဒါပြောကြမယ်ပြီးတော့တကယ်ချင်းနဲ့တွေ့တယ်နင်တို့ရဲ့ကိုရီးယားကြည့်လာဆိုကြည့်တယ်မိမနဲ့ယောက်ျားအဖြစ်ထွက်လာမတူဘူးအနည်းဆုံးကြည့်တာယောက်ျားပြောတယ်ငါကြည့်ချင်လို့မဟုတ်ပါဘူးကွာငါမိမငါ့ကိုခေါ်လို့ကြည့်တာပါတဲ့တကယ်သူလည်းကြိုက်တာပဲသူလည်းကြည့်တာပဲဒါပေမဲ့ဘယ်သူပုံချလို့ရတယ်သူများကိုပုံချတယ်မိမကျတော့ဖြစ်ရှင်းလို့မရတော့ဘူးဘာဖြစ်လို့လဲသူခေါ်တယ်ဆိုတော့အပြစ်အလုံးသူစီမှာပုံချသွားတာအဲ့ဒါကြောင့်ဘောသန္တရာခေသွားတဲ့အခါမှာပေါ့နော်အမြင်နဲ့ဖြစ်ဖြစ်ကြားနဲ့ဖြစ်အခုကအမြင်နဲ့ပတ်သက်ပြောတာအဲ့ရှိမဲ့ဒါအခုလိုဖြစ်နေတာအခုလိုဖြစ်တယ်ဒုစရိုက်လုပ်တယ်ပြောတာမဟုတ်ဘူးနော်ဒုစရိုက်မလုပ်သေးဘူးဒုစရိုက်ကခဏထားအောင်နံပါတ်1အခုလိုဖြစ်တာသိရမယ်နံပါတ်2ဒုစရိုက်လုပ်တာသိရမယ်အဲ့ချက်တစ်ချက်သိမှအပက်ကိုလုံးအောင်ဆိုရုံးလို့ရမှာလေဟိုဖြစ်နေတယ်လေဒါဆိုရင်အခုစိတ်ပါဒိဋ္ဌိချက်သူများမခိုင်းဆိုတဲ့အရာတစ်ခုဟာဘာလိုရှင်ဖျားအတန်ပြောင်းနေပါတယ်ဗျာရှင်ဖျားအတန်ပြောင်းနေတယ်ဗျာအတန်ပြောင်းနေတယ်ဗျာပြန်မလာသေးဘူးဗျာပြန်မလာသေးဘူးဗျာဟုတ်ဗျာကြားတယ်ဗျာအဲ့ဒါဒီတိုင်းပြောမယ်ဟုတ်ပါဗျာပြန်ပါဗျာအဲ့ဆိုရင်ပြန်ပြောပြမယ်ပေါ့နော်စိတ်ပါဒိဋ္ဌိရှင်သူများမခိုင်းပြီးတော့စိတ်ပါဒိဋ္ဌိရှင်သူများခိုင်းပေါ့နော်ကြည်ဝေကြည့်တဲ့လူတွေနဲ့ပဲပြောတာဒါမျက်စိကိုပြောတာပေါ့နော်အဲ့ဆိုရင်စိတ်ပါလက်ပါကြည့်တဲ့ပုဂ္ဂိုလ်တွေအဲ့ဒါကြည့်ရတဲ့သဘောကြတာဟိုကြည့်ရတဲ့သဘောကြတာဖြစ်တဲ့တူပဲဒီကားကိုသူမကြည့်ပဲမနေနိုင်ဘူးဘာဖြစ်လို့ငါကြိုက်နေတာဒီငါပါလာတာငါကဒိဋ္ဌိကြိုက်တာကစိတ်ပါသဘောကျတာအဲ့ဒါငါလုံးမယ်အဲ့ဒါငါကြိုက်လို့လောက်တာဒီအကိုယ်တိုင်ပဲငါကြိုက်လို့လောက်တာသုံးချက်အဲ့ဒါဒီဗီဇနဲ့ငါကြိုက်လို့ကြည့်တာဟုတ်ပြီနော်ပြီးတော့နောက်တစ်ယောက်ကငါကြိုက်တာမှန်ပေမဲ့သူခိုင်းလို့ကြည့်တာဒါဆိုရင်ဦးဇင်းတို့အခုတည်းကပဲဖြစ်ဖြစ်ဒီလူတွေအပြစ်ပြောတဲ့အချိန်မှာပဲဖြစ်ဖြစ်ပေါ့နော်အပြစ်ကိုပုံချတယ်ဆိုပါဆိုမင်းကကွာတနေ့ကဒီဝကြီးနေတာအဲ့လိုပြောတဲ့အခါမှာကိုကြိုက်လို့ကိုယ်တိုင်ကြည့်တဲ့ပုံကဘယ်လုံးမှဆင်ခြင်ပေးလို့မရဘူးကျွန်တော်သူများခံလို့ကြည့်ပါတယ်ပြောလို့မရဘူးဘာဖြစ်လို့လဲသူကိုယ်တိုင်လုပ်နေတော့ဒါကြောင့်သူကအပြစ်ခံရတဲ့အခါမှာအပြည့်အဝခံရပါတယ်နောက်တစ်ခါကျတော့ငါကြိုက်ပြီမဲ့သူများကြည့်ခိုင်းလို့ကြည့်တာငါကြိုက်ပြီမဲ့သူများကြည့်ခိုင်းလို့ကြည့်တယ်ဆိုတော့ဆရာမပဲဖြစ်ဖြစ်တုံးဟောမိဘတွေကပဲဖြစ်ဖြစ်
သူ့ကိုပြောမယ်မင်းကွာတီဗီတွေကိုကြည့်နေတယ်ကျွန်တော်ကြည့်ချင်လို့မဟုတ်ဘူးသူ့အဖို့ခေါ်ကြည့်ခန်းလို့ကြည့်တာတကယ်သူမကြိုက်တာကြိုက်တာပဲဘလို့ပဲသူကြိုက်ကြသူကသူများကိုတစ်စင်းအပြည့်ပုံချခွင့်ရပါတယ်အဲ့ဒါသူသက်တာပေါ့သူလို့ချင်လို့တော့မဟုတ်ပါဘူးတဲ့သူများခိုင်းလို့လုပ်တယ်ပေါ့အဲ့ဆိုရင်ဦးဇင်းစဉ်းစားကြည့်မျက်စိနဲ့ပတ်သက်တဲ့အရာအားလုံးဒီတိုင်းပဲအဲ့ဆိုရင်လူရထင်တယ်ပေါ့နော်ဒါအကုသိုလ်လို့သူမထင်ဘူးအကုသိုလ်မှာ20ရှိတယ်ပြောပြီးသားအပြည့်ရှိတယ်မကောင်းတဲ့ပြောပြီးဟုတ်ပြီအကုသိုလ်စိတ်ဖြစ်နေအပြည့်ရှိတယ်ပြီးသားအပြည့်ရှိတယ်ဆိုတော့ပြုံငရဲကြတော့မှလားမဟုတ်သေးဘူးနော်အပြည့်ရှိရင်မပြုံနဲ့မက်ဖို့မရတာဟုတ်တယ်လေတီဗီကြီးတဲ့ဘုံလို့မက်ဖို့ရမှာတော့တီဗီကြီးနဲ့မက်ဖို့ရတယ်သုံးတာမှမရှိဘူးနဲ့အပြည့်လို့အပြည့်ရှိနေလို့အဲကြောင့်အပြည့်ရှိအဲ့ဒါရင်မက်ဖို့မရတစ်ဆင့်တော့စဉ်းစားကြည့်ဘယ်အလုပ်ဝယ်ဖြစ်မြင်တာကြားတာနားတာစားတာထိတာသိတာလောက်တာအကုန်လုံးဟာအပြည့်ရှိတဲ့လို့မှန်ရင်ပဲပုံများဆိုပါစို့ခမင်းစားမယ်ခမင်းစားမယ်ဆိုရင်ငါကြိုက်တဲ့ဟင်းစားတယ်ငါဆိုတာဒေချီကြိုက်တာကစိတ်ပါစားတာကသူများမကိုင်ကိုယ်တိုင်စားတာလေအဲ့ဆိုသူစားတယ်ကိုကြိုက်တဲ့ဟင်းစားနေအာရတာဆိုင်တယ်ကုသိုလ်စိတ်လုံးဝမပေါ်ဘူးဒီဟင်းထဲမှာအမလီဟင်းခွဲထဲမှာဆိုတော့ဇွန်တော့ဟင်းပေါ့ဇွန်တော့ဟင်းဆိုအမလီဓာကြီးကိုစားနေရတာသူကျင်းနေတာဝါတယ်ကောင်းတယ်ဝါတယ်မသိဘူးကောင်းတယ်လို့သူသိနေတာအဲ့ဒါဘာဖြစ်လဲဆိုတော့အပြစ်ရှိတယ်အဲ့ဒီလိုမျိုးစိတ်ပါလဲပါဝါတဲ့ပုဂ္ဂိုလ်တရားမဲ့ကိုရတဲ့သုံးတာမရှိဘူးတဲ့ဘာဖြစ်လို့အကုသိုလ်ဆိုတဲ့အပြစ်ရှိနေလို့တဲ့ပြီးတော့နောက်တရားသူလည်းစားတာပဲဒီရှင်တွေသူပေါ့ကြိုက်တာကစိတ်ပါစားတာကသူများခိုင်းအဲ့သူကြိုက်လို့စားတာသူကြိုက်တာမှန်တယ်သူစားတာမဟုတ်သူများခိုင်းလို့စားတာအဲ့ဒါရင်အပြစ်တင်တဲ့အခါမှာဘယ်တော့ကိုခံလို့ဆိုရင်ကိုကြိုက်လို့ကိုလုပ်တဲ့ပုဂ္ဂိုလ်ကိုခံတယ်ဒါပေမဲ့ရည်သွေးတူတာဘာဖြစ်လဲအပြစ်ရှိတာကြီးတူတဲ့အတွက်မဲ့ဖို့မရကြဘူးတဲ့အဲ့ဒါဒုစရိုက်လုံးတော့မကောက်တဲ့ကျိုးပြီးမယ်ပေါ့နော်ဒုစရိုက်ကတော့ပြောသေးဘူးနော်ဒါမဲ့ဖို့ကိုတားနိုင်တဲ့အကုသိုလ်စိတ်ဖြစ်ပုံလို့ပြောပြတာအဲ့ဒါမြင်တဲ့အခါကြားတဲ့အခါအနံ့ရတဲ့အခါစားတဲ့အခါလောက်တဲ့အခါပေါ်တဲ့အခါတွေးတဲ့အခါပြန်စစ်ကြည့်လိုက်ပါဒီတွေးတဲ့ပုံမှာတွေးနေတာကြိုက်လို့တွေးတာလားမကြိုက်လို့တွေးတာမကြိုက်လို့တွေးရင်အဖြစ်လိုမျိုးလာမယ်နော်သိလို့တွေးရင်အဖြစ်လိုမျိုးလာမယ်ဒါပေမဲ့သိလို့တွေးတာလည်းမပြောသေးဘူးဒါကဝိပဿနာပြောမှသိလို့တွေးတယ်ဆိုတဲ့စကားပြောလို့ရတာမြောက်တော့သိလို့တွေးတာနေတယ်ကြိုက်လို့တွေးတာနဲ့မကြိုက်လို့တွေးတာမျိုးရှိတယ်ဟုတ်ပြီနော်ဒါဆိုကြိုက်လို့တွေးတယ်ဘယ်လိုလဲငါကြိုက်လို့တွေးတာငါကြိုက်လို့လောက်တာငါကြိုက်လို့သွားတာငါကြိုက်လို့စားတာအဲ့ဒီချိန်မှာဘာလို့လို့တရားတော့အဖြစ်ရှိနေတဲ့အတွက်မက်ဖို့ရဖို့မရပါဘူးတဲ့ဒါအခုလိုရဆိုမယ်အောက်တစ်ဆင့်စိတ်ပါဒိဋ္ဌိရဲ့သူများခိုင်းဆိုတော့ငါကြိုက်ပေမဲ့သူများခိုင်းလို့ကြည်တာငါကြိုက်ပေမဲ့သူများခိုင်းလို့နားထောင်တာငါကြိုက်ပေမဲ့သူများခိုင်းလို့နမ်းကြည့်တာငါကြိုက်ပေမဲ့သူများခိုင်းလို့စားတာငါကြိုက်ပေမဲ့သူများခိုင်းလို့ပြောတာငါကြိုက်ပေမဲ့သူများခိုင်းလို့လုပ်တာငါကြိုက်ပေမဲ့သူများခိုင်းလို့သွားတာငါကြိုက်ပေမဲ့သူများခိုင်းလို့တွေးတာဘယ်သူကိုပြပုံပုံလဲကိုကိုစဉ်းစားကြည့်ပေါ့ဒီတော့ဆိုတော့ပေါ့လောက်ပါလေဒါပေမဲ့အဲ့ဒါကိုလူတွေလေအကုသိုလ်တခါမှမထင်ဘူးထင်ပါလည်းမဟုတ်ပါဘူးအခုပြောမှဟုတ်သားပဲတော်သေးတယ်ပေါ့ဗျာပြီးမှသင်္ကန်းကိုတကယ်တက်တဲ့အခြေအနေတွေရှိတယ်ဆိုတာကိုသိပြီးတက်လိုက်တာကိုကျေးဇူးတင်ဖို့ခေါ်တယ်ဟုတ်ပြီနော်အဲ့ဆိုရင်စိတ်ပါဒိဋ္ဌိရှင်သူများမခိုင်းဆိုတဲ့အဖြစ်ဥပမာရှိပြီးသားအဲ့ပြီးတော့ငါကြိုက်လို့ငါလုပ်တယ်ငါကြိုက်ပြီမဲ့သူများခိုင်းတယ်အော်နောက်တစ်ဆက်လာမယ်နော်စိတ်ပါဒါပေမဲ့ဒိဋ္ဌိမရှိသူများမခိုင်းဟုတ်ပြီနော်ဒိဋ္ဌိမရှိဆိုတာကငါလုပ်ချင်လို့မဟုတ်ဘူးငါအတွက်မဟုတ်ဘူးဘယ်သူလဲအများအတွက်
မတူနော်အများပဲဖြစ်သွားပြီဆိုပါစို့အမေဆိုတဲ့ပုဂ္ဂိုလ်တရားပထမသူထမင်းချက်မယ်ဟင်းချက်မယ်ဆိုတော့မှတော့သားတွေသမီးတွေသူတွေ့အောင်တွေ့လိမ့်မယ်သားတွေအမှချက်တဲ့ကမှမိသားစုတွေသူတွေ့မှာပါတော့မိသားစုစားစေခြင်းလေဒါပေမဲ့သူစိတ်ပါလေမလီသူတို့စားရင်ငါကျင်တတ်တာဘာဖြစ်ဘူးစားအတူခိုင်းတယ်လို့သူလုံးလားအဲ့ဒါရင်အများတွေငါကြိုက်လို့လောက်တယ်အများတွေငါကြိုက်လို့လောက်တာအဲ့ဒါရင်မိသားစုတွေစားစေခြင်းလို့ချက်တာမိသားစုတွေရားစေခြင်းလို့လောက်တာအဲ့ဒါစကြီးမိသားစုတွေဆိုတာလေကုသိုလ်မဟုတ်ဘူးနော်ရှင်ဗျာမိသားစုတွေဆိုတာကုသိုလ်မဟုတ်ဘူးလားပရိုက်တာမဟုတ်ဘူးလားတချို့မေးလိမ့်မယ်မတူသေးဘူးနော်အခုကမြင်ကြားနံစားခြင်းနဲ့ပတ်သက်ပြီးကုသိုလ်ဖြစ်စေတဲ့အလုပ်မဟုတ်ဘူးအကုသိုလ်ဖြစ်စေတဲ့အလုပ်ဆိုပါစို့ဗျာအိမ်မှာတီဗီဝယ်မယ်အဖေကတီဗီကြိုက်တာမဟုတ်ဘူးဒါပေမဲ့အမေကကြိုက်တယ်အမေဆိုတာသူ့ရဲ့မိန်းမကြိုက်တယ်ပြီးတော့သူ့ရဲ့သားသမီးကြိုက်တယ်သူမကြိုက်ဘူးသူတို့မဟုတ်ဘူးပေါ့နော်ဒါပေမဲ့တီဗီသူကြည့်နေတဲ့တော့သူလည်းပါတယ်သူတွေမဟုတ်ပေမဲ့အများတွေလုံးဒါကြောင့်အများတွေကြိုက်ပြီးဝယ်ပြီးတယ်အကုန်လုံးဒီတိုင်းပဲပါမြင်ကြားနာစားထိပြီးတော့တွေ့အဲ့ဒါအားလုံးလိုက်ကြည့်လိုက်ပြီးတော့နံပါတ်၄စိတ်ပါဒိဋ္ဌိမရှိသူများခိုင်းတယ်အများတွေပဲသဘောကြပြီးသူများခိုင်းလို့လုပ်တာများတော့ဒီအလုပ်သမားတွေပေါ့နော်အလုပ်သမားလို့ပြောလိုက်ပြီဆိုရင်အလုံးမှာရှိတဲ့လူပဲမတွေးပါနဲ့ခိုင်းလို့လုပ်တဲ့လူအားလုံးအလုပ်သမားပဲတချို့ဆိုရင်ဒီလုပ်ချင်တယ်အများတွေလုပ်ချင်တယ်ဒါပေမဲ့သူကခေါင်းဆောင်မဟုတ်လို့သူလုပ်လို့မရဘူးအငြိမ်ပြီးဆောင်ရတယ်အမိတ်ကိုဆောင်ရတဲ့သဘောပေါ့လေအများတွေကြိုက်ပေမဲ့ခိုင်းမှလုပ်ရတာအဲ့ဒါဆိုရင်ကိုယ်လုပ်တာနဲ့ခိုင်းမှလုပ်တာရှာထုလိုက်ကွာတယ်ပြီးတော့ရတဲ့လက်ခလည်းကွာတယ်အဲ့ဒါအကုသို့လည်းကွာလာပဲဗျအဲ့ဒါအများတွေကိုယ်ပဲမတူတော့ဘူးအများပဲဆိုရင်အကုသို့ကရော့လာတယ်ကိုယ်တို့အကုသို့ကများလာဘာဖြစ်လို့လဲအတ္တ egoism လို့တော့မှာပေါ့နော်ကိုယ်တို့ပဲကိုယ်တွေ့တဲ့ပုဂ္ဂိုလ်နဲ့အများတွေတွေ့တဲ့ပုဂ္ဂိုလ်ကမတူဘူးဗျကိုယ်တို့ကိုယ်လည်းပိုးစိတ်ချင်းနဲ့ပြောမှာပေါ့နော်တယောက်တည်းတွေ့တာကိုမိသားစုတွေဆိုရင်လည်းကျေလာတယ်ပြောမှာပေါ့သူရဲ့မိမရဲ့သားရဲ့သမီးရဲ့ပေါ့အဲ့ဆိုရင်သူတို့ကထက်တွက်မယ်၄ယောက်လည်းသူတွေ့ရတာလေအမြင်နဲ့ကျေတယ်ပြောမှာဒါပေမဲ့ဘလောက်ပဲကျေတယ်ပြောဦးဇင်းပြောခဲ့တဲ့မှာဒီလူမျိုးချင်းတဲ့ပုဂ္ဂိုလ်တရားပါနှစ်အမျိုးတူတွေ့အတွက်သုံးတရှိတရဝတွေအတွက်တွေ့ပြီးတက်ရမယ်လုပ်ပြီးတက်မယ်ပြောတယ်လေဒါပေမဲ့ဦးဇင်းတို့တွေ့တာကအမျိုးတူတရဝကိုမတွေ့ဘူးအမျိုးတော်တဲ့ပုဂ္ဂိုလ်တွေ့တယ်ဆိုတော့ချင်းညောင်းနေရောအဲ့ဒါကြိုးပြီးတဲ့အခါမှာလေမကောင်းတဲ့ကြိုးပြီးနေပဲဒီတိုင်းပဲကောင်းတဲ့ကြိုးပြီးတယ်ဒီတိုင်းပဲအခုမကောင်းတဲ့ကြိုးပြီးမယ်အများအတွက်သူလောက်တာဖြစ်တဲ့အတွက်အကုသိုလ်ကနေသွားတယ်သူပြလောက်တာမဟုတ်ဟုတ်ပြီနော်အဲ့ဒါဆိုကြည့်မယ်တခုစီဒိဋ္ဌိရှင်ဒိဋ္ဌိမရှင်ကွာလာကဒိဋ္ဌိရှင်ကကိုယ်အတွက်ဒိဋ္ဌိမရှင်ကသူများအတွက်အဲ့မဲ့သူများအတွက်ဘယ်လိုပဲလုပ်လို့နော်စိတ်ပါပြီးကိုယ်တိုင်လောက်တာရယ်စိတ်ပါပြီးသူများခံလို့လောက်တာရယ်မတူဘူးအဲ့ဆိုရင်အများအတွက်ချိုက်ပြီးကြိုက်လို့ကိုယ်တိုင်လုပ်ပြီးတာအများအတွက်ချိုက်ပြီးနဲ့သူများခံလို့လောက်တာတီဗီလည်းဒီတိုင်းပဲလေဆိုတော့ရုပ်ရှင်ကြည့်မယ်သူမ shopping ထွက်မယ်ပေါ့ဗျာအိမ်ရွက်ဖို့ဝယ်ရမှာသူဝယ်ချင်တာမဟုတ်ဘူးမသွားချင်ဘူးဒါပေမဲ့လိုအပ်တယ်သူသိတယ်လေအဲ့လိုဝယ်တာသူသိနေတယ်အဲ့ဒါအိမ်ရွက်တွေဝယ်ချင်တာလေးကိုသူများပြောလို့ဟောပေးတာအိမ်အတွက်ဝယ်ချင်တာကိုသူများအတွက်ဟောပေးတာအဲ့ဒါလေးချက်ပြသွားပြီမြင်တာနဲ့ကြည့်မယ်နော်မျက်စိနဲ့ငါကြိုက်လို့ကြည့်တယ်ငါကြိုက်ပြီမဲ့သူများခိုင်းလို့ကြည့်တယ်ငါတော့ကြိုက်တာမဟုတ်ဘူးဒီငါပြောတာမဟုတ်ဘူးအများအတွက်ကြိုက်ပြီးငါကိုယ်တိုင်လုပ်တယ်အများအတွက်ကြိုက်ပြီမဲ့သူများခိုင်းလို့လုပ်တာတဲ့ဒါလေးချက်ပြပါပြီဘာလဲဆိုရင်စိတ်ပါတာဒါဝန္တာကြည့်လို့ကျင့်တဲ့သဘောကြားဆိုတဲ့အချက်၄ချက်နဲ့ဘယ်လိုပြောလာလဲ၄ချက်ဒိဋ္ဌိရှင်တာဒိဋ္ဌိမရှင်တာပြီးတော့သူများခိုင်းတာသူများမခိုင်းတာဒါဆိုစိတ်ပါတော့
Wanda Jino Tina the Voja Loda Jive, I mean, not a Loda and another Loda yet. You don't know what a Loda net to Mia, Haloda, to it. As in Yakanukina. Take a look, Mia Bono. Agudua, Yakanuna Bime Suibo. Take up Blobby Lesson, Tia Bime. Tia Bima. A below two bedroom Loda, to me to Loda, a bit of good Loda, or not a good way, Chalo. Loda member, the Yakan Loda, to a ship seller. Team. You know, the image and Yabe Loda, I mean, to check there, could a lobby man, a bigger Neloni, to a master of team. On the other team, say Baby man, and Yadwe, to be a kind of Loda, to a Nesala Timizo, a bigger Uku the Dala. A people that are Lali, a big Nelly, Mebu Yadwe de Suda, Shishin, a big Nelo, a big Miai, Mebu. I said, a bit shit today. A bit shit Take say by the edition to have a kind of vision. Nay, say by the edition to have kind of vision. No, say by the machine to have a kind of net vision. You don't lay, say by the machine to have kind of load at a shit. And a bit shit Madubu, a Yidui, Yakano, quality. A bit Nella Lily, Mapu Yabo, Luelli, the name is a Pelobo, Luelli. But you have a Jabo, Luelli, he waiting for Anta. Ma, Chai, no, as a Margaret Loma dinner, show me by Chile. Into that, Meche, Sidam, to one chair, Loba. But do nothing similar, you to make a doing and interviewing Abu in a million. The Abu come with Abu Jonin, Mapune, duties and obligations to achieve. Now, what the second look in me, Chatrim lay, Darlington and Biroma, Mabuan, and Damati near Tevio, Chatham, Dia, who look up in it. As a Birama, in a Bogodia, if they are the pool and there is no quality, don't mind one, no? I find me don't mind what they be my or appeal good, but the pool on another, I am not additionally. A bit of Jabo, a bit of people. Being, somewhere, a bit of a big game on Hobu. Lobina be the cool, Loba Biolomiago cannot be unjamming. Lobina, Lobo Biolomania. Now, Lobina would be a big Pina Bellia. I would be one baby she being on Mapuyan. As a Mapuyan, debut show, the logo show, that Mina, Jara, Nana, Sarah, Tida, Twitter in a better be Mamma. Yam Machine, Yam Namtown, Yam Machine, Yam Major, Yam Masane, Yam Malone, Yam Maduina to Yora. Macona Abu never the Yora now, Hobby now. As we say, Bala never the Debushime, say Ba, the dish to Yamakai. As we Ma, Chilo, Loda, Ma, Chabime, Yakano, Loda. And Mia, Ma Jalo, Madobina. A mean way, not a man, Lumia Kano, Loda. When I go, Legushi. That's also a young man, say by the Yama, say Mama. Young man, say by Mam Mono, Louis on look. I do well, my end of money, no one. As a little young man, and Lino say Mama. You may little man. Say Mama, the edition to Yamakan. Hobby, the edition is one hardware. Say Mama, the water of Mohuno, have a good load. So was the leader to Mizana. The Mizana Kama, who Jate Sansia or Sara, Bowman, Liz and Sani Yamusara, Ju. Nida, a good in, stay home Kalas Rolly, San Rosa will have Loe, Nida and Beru Nazama, oh, or but we do because I'm hardware. Hardware, Nazar. Have a day with her, moo, Magellan's a harmony. Say part of a do the mono. Neither and Sally as how I would have better be. Say part of the one that the road you do the beginner of the the India made it. Made it Messara. The water, Tina. The water man will leave our Sala, Sala, or Damu, Sara. Did I met Gila? The water Major did about what Chile do the Natina. A bigger bottle, same about it, I mean,
ဘောစိတ်မပါလို့ပြင်းတာပြောတာမဟုတ်ဘူးနော်သဘောကျတာမရှိပေမဲ့လုံးနေကြမလို့လုံးနေတာအော်ဒါဆိုရင်ဒီအမေရိကပဲဖြစ်ဖြစ်အဖေရိကပဲဖြစ်ဖြစ်သာသမီဇနီးမယားနဲ့ပတ်သက်ပြီးလုပ်ပြတဲ့အခါမှာစိတ်မပါသူကယောက်ျားယူထားတာမိန်းမယူထားတာဖြစ်တဲ့အတွက်ဒီလိုကိုငါတို့ကဖြစ်မဲဆိုတဲ့အတွေ့ကိုပြီးလုပ်ကိုလုပ်ပြရတာပဲဆိုတော့ယောက်ျားတရားသူအိမ်အောင်စီဒါဗမာနိုင်ငံမှာအိမ်အောင်စီပေါ့နော်မြန်မာနိုင်ငံမှာအိမ်အောင်စီဆိုတာမရှိဘူးယောက်ျားမိန်းမတောင်းယူရတာလေဦးစီးလို့ပြောလိုက်ပြီဆိုတော့ခေါင်းဆောင်နောက်ကတော့အေးစစ်စစ်အားလုံးကတောင်းရှိတယ်လို့မတွေးတာဗမာလူမျိုးတွေနဲ့တူပါရဲ့ယောက်ျားလုပ်ပြီးဆိုမိန်းမအေးစစ်စစ်တန်းရှာလို့ရှာတီဗီကြည့်လို့ကြည့်အိမ်မှာပြဿနာကိုရှင်းဖို့စဉ်းစားဖို့ဘာဖြစ်လို့လဲဦးစီးရှိတာကိုအေးဦးစီးအောင်လို့ဒုက္ခရောက်မှာအောင်တောင်းရှိတယ်ဟုတ်ပြီဒါဦးစီးလက်ထားသူအိမ်တော်ဦးစီးဖြစ်တဲ့အတွက်တော့မလို့မရဘူးငါမလို့မရဘူးငါသဘောကျတာမဟုတ်ဘူးလေငါမလို့မရဘူးသဘောကျမကျဘာဖြစ်လို့ငါမှနံပါတ်1မိမရှိတယ်နံပါတ်2သာသမီရှိတယ်ဒီသာသမီငါမှာပေါ့ငါသာသမီငါမှာအဲ့ဒါငါကိုယ်နဲ့နေတဲ့လို့သွားတယ်အမေကြီးနဲ့လို့သွားတယ်မထင်နဲ့ပျော်ပြီးသွားတယ်မထင်နဲ့သားစရာအပြည့်ရှိမယ်ပိတ်ဆိုင်ပြည့်ရှိမယ်ဆိုသူလည်းအိတ်နေမှာပဲဒါပေမဲ့မတော်လို့ပြစ်ဘူးမိုးရွာနေတယ်အော်ဆင်းရဲပူတိတာလားပေါ့နော်ဆင်းရဲတဲ့ပုံစံတွေလည်းဒီတိုင်းပဲသနာတော့သနာပါတယ်မိုးရွာမတော်ချင်ဘူးမတော်ရင်ငတ်မှာပေါ့ငါနဲ့လာကိစ္စမရှိဘူးငါသားမသမီးငတ်မှာပေါ့အခုကိုဗစ် -19 ဖြစ်နေတဲ့ကာလပေါ့နော်အဲကိုဗစ် -19 ကာလမှာစေဟောအိမ်မနေရလို့ပြောတယ်ပြောတာကလွယ်တာလေပတ်စံရှိတဲ့ပုဂ္ဂိုလ်အိမ်မနေရပါဖြစ်ဘူးလေပတ်စံမရှိဒီလိုလေးစားသမားကြတော့မလွယ်ဘူးသူကနှစ်နဲ့သုံးနဲ့လောက်ငတ်ခံပြီးအိတ်နေလို့ရတယ်ဒါပေမဲ့သူ့မှာရှိတဲ့သားသမီးကအနက်ခံလို့မဖြစ်ဘူးအဲဆိုရင်ငါသားငါသမီးတွေမလုပ်ချင်လည်းပဲငါကိုယ်တိုင်လုံးဝဖြစ်မှာအဲ့လိုငါပါလိုက်ပြောတာကအများနဲ့တူတော့မတူဘူးတွေးတာငါသားငါသမီးတွေမလုပ်ချင်လည်းလုပ်ရမယ်တဲ့။အော်တချို့ကြတော့မဟုတ်ပိကက်ကက်လူတွေရှိသေးတယ်။မိမနေတော့တွန်းနေမှာယောက်ျားကြီးအလုပ်သွားတော့လေပဲ။ငါသားငါသမီးငါဇနီးငါမယားတွေမလုပ်ချင်ပေမဲ့မိမကခိုင်းဖို့လုပ်တာ။ဒါမသွားချင်ဘူးအင်းနဲ့တချို့စီကလေးရှိရမလားအကြောင်းလည်းမသွားချင်ဘူးလေ။တာရီထားတော့သမီးထားတော့ပဲချင်းချင်းအင်းဖြစ်နေတာလေအဲ့ခိုင်းလို့တာအဲ့ဒါစိတ်ကမပါတော့ပါနဲ့အင်းဒီပြင်းချောင်းလုံးနေတာအဲ့ဒီနာလည်းနောက်ကျအဲ့ဒါလည်းနောက်ကျမျက်နှာလည်းနောက်ကျဒါကသူမကြိုက်တဲ့အလုံးမလို့တော့သူကြက်တဲ့လုံးများဖြစ်ကြည့်ပါလားဆိုပါစို့ဗျာဦးဇင်းတို့တရားပွဲနဲ့ရှုပွဲနဲ့ကြည့်ကြည့်တရားပွဲကိုမပြည့်နေသွားတော့လည်းမိသွားပါလားယောက်ျားရဲ့ဒီတိုင်းပဲမိမသွားပါလားအော်တရားပွဲကြတော့လေမဟုတ်တဲ့ပွဲကြတော့ရှုပွဲများဆိုဒီဆိုပြင်ထားလိုက်တာအဲ့ဒါမဟုတ်ဘူးအဲ့ဒါစိတ်ပါသွားတာဒါစိတ်မပါမေးတယ်လေစိတ်ပါမြင်တယ်လေခမင်းသားလည်းဒီတိုင်းပဲပြင်းချောင်းနဲ့အဲ့မျိုးဒါဆိုရင်မြင်တာကြားတာနားတာစားတာထိတာသိတာအကုန်တူတူပဲနော်လေးချက်စီအဲ့လိုဆိုရှင်းမှာဘယ်အပြည့်ကြီးလဲဆိုပြည့်ထွက်သွားပြီဒီစိတ်ပါတဲ့ဒီရှင်သူများမခိုင်းဆိုတဲ့ဟာကအပြည့်ကြီးဆုံးပဲငါကြိုက်လို့ငါလုပ်တာလေအဖြစ်လေဒီမဆိုင်ဘူးအောင်တချို့ပြောတယ်အဲ့ဒီလူတွေလေဘလို့အပြည့်ကြီးလဲဆိုတာဒီအပယ်အကျိုးခဏထားအောင်အဲ့စကားကြားတာနဲ့တည်းဘေးရလူအမိကတ်တယ်အကျိုးလို့ငါလုပ်တာဘယ်သူကြီးဆိုင်မှာဒီလိုမျိုးအဲ့လိုပြောပြီးဆိုတာနဲ့အကုသို့အကျိုးကတန်းလာတာကြည့်အောင်အမြင်ကက်ခံတယ်ဆိုတဲ့အကျိုးလေတံဘောကမာတာလေငါတက်လို့ငါလုပ်တာဘယ်သူကြီးဆိုင်မှာလို့ဒါမျိုးပေါ့ဒီထဲမှာအိမ်မှာဖြစ်နေရာမှာဖြစ်ကြိုင်းတဲ့နေရာမှာဖြစ်ဒီပုံစံတွေအများကြီးပြပါလိမ့်မယ်ကိုယ်တိုင်လည်းလုပ်နေကြပါမယ်အဲ့ဒါအကုသို့လို့မချင်တာအဲ့ဒါအကုသို့ပါပဲအပြင်အကုသို့ခေါ်တာလေအပြည့်ရှိလို့ဒါပေမဲ့ကိုယ်သွားတာကစိတ်မပါဆိုတာကလုပ်ချင်လို့လုပ်တာမဟုတ်ဘူးမလုံးမဖြစ်လို့လုပ်နေရတာအဲ့ဒါဆိုရင်အကုသို့ကနေသွားတယ်ဘာနဲ့တူလဲဆိုရင်ဆိုတော့မိခဲပေါ့မိခဲဦးဇင်းတော်မကန်တော့မဖြစ်ဘူးကန်ရမယ်ဆိုရင်ပူမှာပဲလေပူတာတော့ပူမှာကြောက်တယ်ဘာဖြစ်လဲမကန်လို့လည်းမဖြစ်အဲ့တော့ပူမှာဆိုတော့ကန်ရတာပဲကိုကစိတ်ပါလဲပါနဲ့သွားကန်ပူတာပေါ့သူများခက်လို့လုပ်လို့ဆိုရင်
စိတ်မပေါင်းရင်ဘာဖြစ်မလဲကိုင်ရမလားမကိုင်ရဘူးလားကိုင်တယ်ဆိုတော့မှနင်တို့ကလုပ်ပေးလေငါကိုင်မှာပေါ့အမျိုးမျိုးစင်ကြီးပေးပြီးတော့လေဝိတ်လေကြောင်ပက်လုပ်နေကြတာလေအဲ့ဒီပုဂ္ဂိုလ်ကြောင့်သက်သာတာပဲအဲ့ဒါကြောင့်အကုသိုလ်ကအသက်ကြီးတာအသက်ငယ်တာအသိရှိတာအသိမရှိတာလည်းမဆိုင်ဘူးအကုသိုလ်ဖြစ်ပြီးတဲ့အကျိုးကပြီးမှာပဲအဲ့အကုသိုလ်စိတ်ဖြစ်ပြီးဆိုတာနဲ့မဲ့ဖို့မရဘူးတဲ့အဲ့ဒါဆိုတရားမှတ်တဲ့ပုဂ္ဂိုလ်ပိုသိတာတယ်ဗျာဆိုတော့မိဓမ္မမှာလေဒုတိယဆင့်ဆိုတာရှိတယ်အဲ့မှာဒုတိယဆင့်မှာဝိจิပိုင်းဝိจิဆိုစိတ်ရဖြစ်စဉ်ပေါ့နော်မတရားဘူရိယရတဲ့ပုဂ္ဂိုလ်တရားမှာတဲ့ပထမဆုံးသူကမှဖြတ်မယ်ဆိုရင်ကာမအောင်ဖြတ်ပြရတယ်အဲ့ဒါဂုတ္တဘုလို့ခေါ်တယ်ကာမအောင်ဖြတ်ရင်နိဗ္ဗာန်အောင်ပြုတယ်အဲ့ဒါမှမဲ့ကာမအာယုံမှာအပြည့်ရှိနေတဲ့တော်ရဲ့တဲ့ဘယ်လိုနည်းနဲ့မှအဲ့ဒီပုဂ္ဂိုလ်တွေကမတရားမရနိုင်ဘူးဘလောက်ပဲပြိကဥပ္ပဇာတို့တော့ဖြစ်နေပါစေတဲ့အာယုံကကာမအာယုံဖြစ်နေမှဆိုတရားမရဘူးအဲ့ဆိုဘာဖြတ်ပြရတယ်ဂုတ္တဘုကဖြတ်ပြရတယ်ဂုတ္တဘုကနေတော့နိဗ္ဗာန်အောင်ပြုပြီးမှမဲ့ကအပြည့်အလုံးကိုဖြတ်ပြီးတာဗျာအဲ့ဒါအပြည့်ရှိတယ်ဆိုတာလူတွေသိဖို့အဲ့ဒါလုံးဝစေ၈ပါးအရေးသွေးမတူဘူးတိတ်ကအမြင့်ဆုံးအဲ့ဒါဆိုတော့လုံးဝစေ၈ပါးကိုမှတ်မယ်မာ6ခွန်8ဒါကြတော့စေမပါသူကဒိဋ္ဌိရှင်မခံအဲ့တော့စိတ်မပါဒိဋ္ဌိရှင်သူများခံပြီးတော့နောက်တစ်ခုကစိတ်မပါဒိဋ္ဌိမရှင်ဒါမဲ့သူများမခံသူများမခံတော့ကိုယ်ရလောက်တာပြောတာနော်ပြီးတော့နံပါတ်8ဒိဋ္ဌိမရှင်သူများခံဘောကိုပြန်ကြည့်ပါသိကြတော့ကိုဘောကိုပြန်ကြည့်ဘုရားရဲ့ပြီးဓမ္မကိုသင်ကြားတာဟာသူများအပြည့်မြင်ဖို့မဟုတ်ဘူးကိုယ်မှရှိတဲ့အပြည့်ကိုမြင်ဖို့ကိုယ်မှရှိတဲ့အပြည့်ကိုမြင်မှပဲပုံရတာသူများမှရှိတဲ့အပြည့်ကိုမြင်အပဲကြမတူဘူးဒါဆိုပြီးဓမ္မကိုသင်လိုက်တာဘာကြွရလဲဆိုအပြည့်ထွက်သွားတယ်ကိုပြည့်ကိုကိုမြင်တတ်တာသူများအပြည့်ပြောဖို့မပြောနဲ့ငါမှလည်းပြည့်ရှိသူများမှလည်းပြည့်ရှိမှာပဲဒါအပြည့်တာချင်းတူလို့ဘသူ့ကိုများအပြည့်နေနဲ့ကျွလို့စရာလိုလဲဆိုတာနားလည်မှာအခုကြည့်လေမြင်နာကြတာနာနာစားတာထိတာပြီးတော့တွေးတာနဲ့ပတ်သက်ပြီးဖြစ်နေတာလေဖြစ်နေတာဘာတွေပဲတွေးအများတွေပဲတွေးသံဃာလည်းစီတဲ့အရာတော့မဟုတ်အာဟုဖြစ်စေတဲ့အရာတွေအရှိတဲ့မက်ဖို့မရနိုင်ပါဘူးအဲ့ဒါမက်ဖို့မရတဲ့လူချင်းတူဗျာဘာဖြစ်လို့အပြစ်ပြောနေကြမှာတော့ပြောပြမှာမလို့လားအဲ့ဆိုရင်ကြည်တယ်မှကြည်ချင်တယ်မကြည်နဲ့ဒါရကြည်ချင်းလို့ဆိုလို့ပေါ့နော်ရှင်လို့အဲ့ဒါရင်ကြည့်ခြင်းတယ်ကြားခြင်းတယ်ပြီးတော့အနာရခြင်းတယ်စားခြင်းတယ်ပြောခြင်းတယ်ပြီးတော့လုပ်ခြင်းတယ်သွားခြင်းတယ်တွေးခြင်းတယ်ဆိုတဲ့ရှင်တွေပါလို့အကုသိုလ်ဖြစ်သွားတာအဲ့တော့ဘဝမှာလေအကုသိုလ်မဖြစ်ခြင်းဘူးဆိုရင်လုပ်ခြင်းတာနဲ့လုပ်တဲ့တာအဲ့ဒါကိုကိုပြပြသိရအကုသိုလ်မှန်တယ်များလုပ်ခြင်းလို့ပြောမှာပေါ့ဒီကမလုပ်ခြင်းပါဘူးပြောလိုက်မယ်မသိရင်လုပ်ခြင်းမှန်မသိပဲလုပ်နေမိတယ်အဲ့တော့သိဖို့သိရကြီးတယ်ဘုရားဝါဒမှာကတတ်တာနဲ့ဘုရားဝါဒကိုယ်ပဲယုံတဲ့လုံလောက်ပေါ့ပညာနဲ့ကိုယ်ပဲမှသာလုံလောက်တယ်ဒီကိုမသိလို့လုံးမိတယ်လေဘလို့ပဲပြောအကုသိုလ်အပြစ်ကိုကျွလွန်နေတာပုဂ္ဂိုလ်တရားကိုမသိလို့လောက်တာပြောတယ်အပြစ်ကတော့တော့မှဖြစ်တယ်ကံဖန်ရတဲ့ဥပဒေမပြောတယ်လေလူဖန်ရတဲ့ဥပဒေမှာတာမှာကျွလွန်မသိလို့အညာတော့ဘယ်လိုတမ်းပြရတယ်ဘလို့ပဲပြောဥပဒေအပြစ်ပဲအဲ့တော့နားလည်ဖို့လိုတယ်မသိပြီးလို့မရဘူးမသိတတ်ဖို့ကအကုသိုလ်ဆိုတာနားလည်ဖို့လိုတယ်အဲ့ဒါမောဟလေအဲ့ကြောင့်မသိလို့လုံးမိတဲ့ဆိုစကားမှမပြောနဲ့လောက်ချင်လို့လုပ်တာပဲဒီမလုပ်ချင်မနဲ့လောက်ရတယ်စင်ကြဘလို့ပြုပြီးမလုပ်ချင်ရင်ညင်းလို့ရတယ်ဆိုတော့စကားမပြောချင်မနဲ့ဒါပိတ်လို့ရတယ်မပြောချင်မပြောဘူးသူပြောချင်လို့ပြောတာပဲသူများခန့်လို့ပြောတာမကြည့်ခိုင်းတာလေသူမလုပ်ချင်ဘူးမှန်တယ်သူများခန့်လို့ပြောတယ်လေသူမလုပ်ချင်ဘူးအပြစ်ရှိမှန်းသိတယ်ဒါပေမဲ့သူလောက်ရတယ်မလို့ချင်းတယ်ဘယ်လိုပြောသူနဲ့ခိုင်းလို့လုပ်တဲ့ဆိုတဲ့ကချင်းရပါမိတယ်အကုသိုလ်တွေအဲ့ဒါတော့မသိရှစ်ခုမှာဒီတော့စိတ်ပါဒိဋ္ဌိရှင်သူများမခိုင်းတယ်အဲ့ဒါစိတ်ပါဒိဋ္ဌိရှင်သူများမခိုင်းတော့စိတ်မပါဒိဋ္ဌိမရှင်သူများခိုင်းတဲ့ဖြစ်ကိုသူပြောင်းလို့မရဘူးလားရတယ်ရဖို့ရတယ်သိရတယ်ဆိုပါတော့ဗျာသူတို့ဒီဘောဓကိုရပြီဆိုရင်တတ်တယ်လို့ပညာကိုသင်ရတယ်
ဘာဖြစ်လို့ပညာသင်တာလဲတကယ်စဉ်းစားကြည့်တူတူကိုပဲဗျာအဲ့ပညာသင်တဲ့အချိန်တုန်းကလေဘာမှမတွေ့ဘူးဘယ်လိုတွေ့လဲဆိုရင်အလောကောင်းကောင်းရပေါ့ငါမှဘုရားကြော်သွားပြီးတော့အမှားမလုပ်ဖို့ဆိုတဲ့အတွေးနဲ့ပညာသင်တဲ့ကိုသိရှားတယ်သူများမပြောဦးဇင်းတို့ကိုယ်တိုင်အဲ့လိုပဲငယ်လေးတွေကနေတော့ဦးဇင်းတို့ဒီဘောပေါ့နော်ဖုန်းကြောင်းမှာနေပြီးတော့ပညာသင်ရတယ်ပညာမတတ်ရင်လူအဖြစ်မှာဆိုလို့ပြီးတော့အောက်ကြနောက်ကြဖြစ်မှာဆိုလို့မဲသူများထင်လေးမှာတော့ကြောက်လို့ကိုယ်ကစာသင်ရတာတကယ်တကယ်မဟုတ်ဘူးကိုအသိစိတ်ဓာတ်နဲ့ပြင်းထန်ခြင်းနဲ့စိတ်နဲ့စာသင်တာမရှိဘူးလူတိုင်းပဲအမေတို့ကိုယ်ကနေတယ်မယ်အဲ့လိုထားတယ်နေတော့ပေါ်ရင်စာမတတ်ရင်ကြော်ဖြစ်မှာနော်ဆင်းရဲမှာနော်အဲ့ဒါဘာဖြစ်လဲစာတတ်အောင်လုပ်တာဆင်းရဲမှာကြောက်လို့လုပ်တာလေဒူနေရောအဲ့ဒါစဉ်းစားကြည့်ဦးဇင်းတို့အလုပ်ထဲကိုဝင်လာတော့ချအောင်ကျောင်းထဲကိုဝင်ပြီးစာသင်နေတဲ့အချိန်မှာကလေးကပညာတော်မှာအလုပ်ကောင်းရမယ်ဝက်ကောင်းမှာအလုပ်ကောင်းရမယ်ဆိုတာစတွေးတာကြည့်အောင်သူများခိုင်းတာကိုလုပ်ဖို့အတွက်ဒါပေမဲ့သူ့ကိုယ်သူကတော့သူများခိုင်းလို့လုပ်တာမဟုတ်ဘူးပေါ့နော်တွေးပါလိမ့်မယ်ဘလောက်ပဲမန်နေဂျာဖြစ်နေပါစေသူဒီ boss အချင်းမဟုတ်တဲ့တွေသူ့ကိုခိုင်းမဲ့လူတွေကတော့ရှိနေတာပဲဘလောက်ပဲတတိဖြစ်နေပါစေအောင် customer ပေါ်တဲ့စာသုံးတဲ့ပုံကိုယ်တွေရဲ့ demand တောင်းဆိုမှုကြောင့်လုပ်ရတာဖြစ်တယ်သူလည်းသူများခိုင်းလို့လုပ်တာပဲလေဒါပေမဲ့အခုအလုပ်သမားနဲ့လုပ်ရှင်မကြည့်ကြလို့ဘယ်လိုစိတ်ပါတည်းရှင်လူများမခိုင်းဆိုတဲ့အဖြစ်နဲ့ပတ်သက်ပြီးနားလည်ဖို့ပါလူတော်များများပေါ့နော်သူတို့တွေးရင်အလုပ်ကိုငါလုပ်တာလို့ထင်မဟုတ်ဘူးငါ့ကိုသူများခိုင်းနေတာဆိုပါတော့ဗျာကိုကအလုပ်တစ်ခုလုပ်မယ်နိုင်ငံထဲမှာလုပ်တဲ့ပုံစံဆိုတော့လက်ခကောင်းကောင်းလေးရတာပေါ့နော်ဒေါ်လာ1000လောက်ဆိုရင်ဗမာနိုင်ငံကအားများနေပြီနိုင်ငံထဲမှာဒေါ်လာ1000ဆိုတော့လောက်မှမလောက်သေးတာအဲကြောင့်ဆိုတော့နည်းနည်းလေးရသေးတာကိုဒီဖြစ်နေရှိသေးတယ်ဟုတ်ပြီနိုင်ငံထဲမှာဆိုလည်းပဲဘဝတစ်ခုလောက်တော့မဟုတ်ဘဝတစ်ခုနဲ့ကောလီယာရတာဒီဂရီတစ်ခုပေါ့နော်ဒီလိုမှတစ်ခုရထားရင်ပိုကောင်းတယ်ဆိုတော့တက်နေရတာလေး part time ကြောင်းတက်နေတာ part time ဒီအချိန်မှကြောင်းတက်တာဘာတက်တော့သူမေးကြည့်ပါလားနံပါတ်1ရထုလို့တော့နံပါတ်2လက်ခပေါင်းဖို့တယ်အဲ့ဆိုသူကနေပြီးတော့သူ့ဘဝအတွက်သူလုပ်တယ်လို့ထင်တာဟုတ်ပြီတတိကနေပြီးတော့အလုပ်ခန့်တယ်အလုပ်သွားလျှောက်တဲ့ခါမှာကုမ္ပဏီကြီးလေးအလုပ်သမားများလေးတွေပဲဟုတ်ပြီတတိကနေပြီးတော့အလုပ်သမားတယောက်ကိုဒေါ်လာ3000ပေးရဆိုတော့ဒေါ်လာ3000ပေးမယ်တယောက်တစ်ခါမှမဟုတ်ဘူးလေ10ယောက်တွင်ဘာဖြစ်သွားမလဲ3000ဖြစ်သွားတယ်ဒါပေမဲ့အဲ့ဒီအလုပ်သမားတွေကဘာဖြစ်ပြီးတော့မြန်မာနိုင်ငံမှာဒေါ်လာ3000ရောက်လို့ဖြစ်နိုင်ပါဘူးတကယ်ကိုမဖြစ်နိုင်ဘူးတော်တော်လေးကိုမလွယ်ဘူးဘာကြောင့်လဲလို့တော့မှနေတဲ့ဘုရားဒေါ်လာ3000မရဘူးအဲ့ဆိုတော့စဉ်းစားကြည့်အခုနိုင်ငံခြားမှာဒေါ်လာ3000ကလေးငါရတယ်ပေါ့ငါလို့ငါရတာပေါ့မဟုတ်ဘူးငါကသူများကိုလုပ်ပေးလို့ငါ့ကိုပြန်ပေးတာဒါပေမဲ့ဦးဇင်းတို့တွေးရအဲ့လိုမတွေးဘူးငါလို့ငါရငါပေါ်တော့ငါလုပ်နေတာအဲ့ဒါကိုနေတာတစ်နှစ်ချုပ်လိုက်တော့ခေါ်ပါလို့ audit ပေါ့နော်စင်းစစ်လိုက်တယ်စင်းချုပ်လိုက်တယ်အဲ့ဒီမှာနိုင်ငံခြားမှာကျတော့ bonus ဆိုတာရှိသေးတယ်ဗျာသူကအပူစုလေးတွေပေါ့လေတချို့က1လပေးမယ်တချို့က2လပေးမယ်တချို့က3လပေးမယ်ပေါ့တလားစာပဲပေးတဲ့ဟာကိုတယောက်နဲ့ပေးမှာမဟုတ်ဘူးလေ10ယောက်ပေးရမှာလေအဲ့ဒါတနေ့မှသူတလားစာပေးမယ်တလားစာ bonus ပေးမယ်ဆိုရင်10ယောက်ဆိုရင်10လစာရှိသွားပြီအဲ့ဒါလက်ခနဲ့လာမှာမဟုတ်တာဒီလိုမျိုးပေးလေသူ့မှာဘယ်လောက်ချမ်းသာဆိုတာသိဖို့လူလေးတွေပဲဒါပေမဲ့လူတွေကကိုရတာလေးကိုကိုတွေးပြီးတော့ငါတွက်ငါတွေးနေတာတကယ်မဟုတ်ဘူးလေငါလုပ်ပြီးလို့သူစင်ပြီးတဲ့အတွက်ငါ့ကိုပြန်ပေးတာပဲအဲ့ဒါကြောင့်အတွေ့ကိုပြန်ပြင်ဖို့ပြောတာဟာငါအတွက်လုပ်တာလားသူ့အတွက်လုပ်တာလားစဉ်းစားဖို့သူစင်ပြီးဖို့တော့ပြင်ရလဲပြင်ရတယ်သူစင်ပြီးဖို့ပဲအေးပြက်ကလည်းအလုပ်လဲလုပ်ရတယ်ဒါပေမဲ့ငါစင်ပြီးဝယ်သူတွေးတာကိုအဲ့ငါစင်ပြီးဖို့တွေးလေဒေတီအားဒီလေအဲ့ဒါလည်းဘာလို့ပြောင်းလဲဘယ်လိုလေးပဲပြောင်းနေရအလုံးသမားမှန်တယ်များခိုင်းလို့ရတာမခိုင်းမဲ့လို့တာမရှိဘူးခိုင်းလို့လုပ်ပြီးဆိုတာနဲ့အတိကအလိုလိုရော့ပါတယ်ပြီးတော့တတိထားဖို့ကငါတို့လုပ်တာမဟုတ်ဘူးနော်ငါ့ကိုတလားစာ bonus ပေးတဲ့ဆိုကြတဲ့ကသူ့မှာ block 2နဲ့တွက်ကြည့်
ကိုကိုလေတစ်နှစ်နေလာခတစ်ခါတိုးပြီးစူပါဆိုဗျာဘလောက်တိုးပြီးမှလဲကိုပေးတာ3000နေညာကိုပေးတာ3000အဆောင်တိုးပြီးမှထင်လို့လားအမလေးတရားတိုးပြီးသိကတော့ဆိုတော့ငါတိုးပြီးတယ်ဆိုတော့3500ပြင်းနေပြီကြောက်ရတိုးပြီးရတာမဟုတ်လေသူကဆယ်ချင်းဆယ်တိုးပြီးရမှာဟုတ်အဲ့ဒါလာခတိုးပြီးလေသူမှကနန်းတိုးလေးတွေပဲကိုမှကျတော့ကနန်းကရေမစမ်းမတိုးဘူးနော်ဒီတော့ည3000မှရှိတယ်3ည3လုံးတက်တာတစ်လုံးလုံးမပြောင်းဘူးဒါပေမဲ့အဲ့ဒီတစ်ထည့်ရလေလောသမား10ယောက်ကိုသူဒီတလားမှာ3000ပေးနေရတဲ့ဆိုရင်သူရဲ့ဝင်ငွေမှတ်ကြည့်တာအောင်တယ်မနာဘူးလေဒါ donation လုပ်နေတာမဟုတ်ဘူးအလှူပေးနေတာမဟုတ်ဘူးလေဗျာအလုပ်လုပ်နေတာသူရတာ3သိန်းသူများ3000ပေးတယ်သူက9000မကျန်ပါပေါ့9000ကျန်တယ်ဆိုရင် investment သူမှရင်းနှီးမြှုပ်နှံတာအများကြီးတယ်လေဒါဆိုရင်သူ3သိန်းမကဘူးသူရတာ10သိန်းလောက်ရမယ်10သိန်းလောက်ရမယ်ပေါ့ဒါဒေါ်လာ10သိန်းလောက်ရမှာကို3000လောက်ပြီးမှလေအဲ့ဒါကိုမလီ3000လောက်မှာကိုရရဟို10ရောက်ခွဲရတာကိုရရတာက3000အဲ့3000လေးရတာကမလီကျင်းနေနေတာလေငါလို့ငါရတာမဟုတ်ဘူးသူတွဲလောက်ပြီလို့ကနန်းတွေသူမှအများကြီးတိုးလို့ငါ့ကို3000လောက်ပြီးတာကိုငါလို့ငါရတယ်ထင်နေတာပြင်စဉ်းစားငါလို့ပြီလို့ငါမလုပ်ပြီးရင်ကိုလက်ခါလည်းမပေးဘူး3000လည်းမပေးဆိုတော့နားလိုက်တာဒါကြောင့်မို့လေတစ်ခေတ်ကကိုအမြဲတမ်းကြည့်နေတယ်အချိုးမပြီးတဲ့တနေ့ကဖြုတ်မှာပဲစီဝိုင်းရဲ့ထုံးစံက high of fire ကိုခံမယ်သူမကြိုက်ရင်ဖြုတ်တယ်ဒီတော့မဟုတ်ဘူးအဲ့တော့များလေမန်နေဂျာပဲပြောအလုပ်တော့ပြောငါအလုပ်တယ်ထင်နေတော့မဲငါအလုပ်အလုပ်မပြောဘူးလေအခုအလုပ်ပြောမှကြောက်နေတယ်သူများနေမှာနေတဲ့ပုဂ္ဂိုလ်ကိုသိတာဒီအလုံးနဲ့ပတ်သက်ပြီးဒီcontract စာချုပ်ပေါ့လေနည်းနည်းချုပ်တယ်ဆိုပါစို့နည်းနည်းချုပ်နေတော့မဲပြောပြီးတော့လုပ်နေတာနည်းနည်းပြေးခါနီး3-4လလို့ဆိုရင်နည်းနည်းလောက်လာပြီငါ့ကိုချက်ပြီးတော့ contract ချုပ်လားမချုပ်လားကြောက်နေရပြီသူ့လုပ်တာလေသူများလုပ်ကိုကြောက်နေရတာပေါ့ကိုလုပ်ကိုကြောက်တယ်မလို့လေအဲ့တော့ decision တွေ decision ကိုဆက်ချလာအဲ့ငါမိသားစုတွေလောက်ရတာငါတို့လုပ်တာမဟုတ်ဘူးငါတို့လုပ်တာမဟုတ်ရင်ငါအဲ့နေမှာမဟုတ်ဘူးအများတွေလုပ်တယ်ငါပါတာပဲလေငါပဲလုပ်တယ်ငါပါတာပဲဒါကြောင့်ဦးဇင်းတော်တွေးရမှာအများတွေလုပ်ပေးလိုက်မုန်းလေးကိုပါနေတဲ့ကိစ္စဘာဖြစ်လို့တယောက်တည်းဖယ်ပြီးထုတ်လိုက်တာတော့ငါမှမိသားစုရှိတယ်အမေရှိတယ်ဖေးရှိတယ်အမေပေးကျေးဇူးဆက်ပြီးတော့ငါလုပ်မဖြစ်မှာပေါ့ငါအလုပ်လုပ်နေလို့သူတို့ဆက်တယ်လို့မတွေးနဲ့သူတို့ဆက်ဖို့အတွက်ငါအလုပ်လုပ်တယ်လို့တွေးမတူဘူးဦးတယ်လာရင်တူဘူးသူများကိုဦးတယ်လိုက်တာနဲ့တကယ်နဲ့ဒီတိအမရှင်းတော့ဘူးကိုဦးတယ်လိုက်တာဒီတိရှင်းလာတယ်ဒါတော့နားလည်ဖို့တော်တော်များများလေငါအစင်ပြေမှသူတို့ကိုပေးနိုင်မှာအဲ့လိုမျိုးတွေးတာသူတို့ကိုပေးနိုင်ဖို့အတွက်ငါအစင်ပြေမှဖြစ်မှာလို့တွေးကြည့်ပါလားအဲ့လိုဘုဒ္ဓပြန်ဖြစ်လာတာလေအဘုဒ္ဓနဲ့ဘုဒ္ဓပြန်ဖြစ်တယ်အခုမဟုတ်ငါအစင်ပြေမှသူတို့ပေးနိုင်မှာဆိုတော့မိဘလုပ်ပြနေတာသားသမီးတို့ပေါ့နော်ငါအစင်မပြေမိဘကိုလုပ်ပြလို့မရဘူးအဲ့လိုတော့တွေးတာမိဘရင်ဦးတယ်လိုက်မိဘကိုလုပ်ပြဖို့လည်းငါအစင်ပြေမှရမှာမြေတဲ့ဦးတော်ကလေအတောက်ကိုရှင်းတဲ့တင်ပြီးတော့ပရသူပြောင်းတော့မှထားတယ်မိဘဖြစ်နေပါစေရောငါအစင်ပြေမှမိဘပေးမှာလေမိဘအစင်မိဘပေးဖို့လည်းငါအစင်မြဖြစ်ပါလို့မိဘဦးတယ်တာတော့ဘာပဲပြီးတော့လေသူတို့ဦးတယ်တာတယ်တော့ဒီကြီးမရှင်တော့ဘူးလေဗျာအဲ့ဒါတက်တာတော့လားဒီတိုင်းပဲတတိအစင်ပြေမှငါလာကတော့မှငါအလုံးမပြုတ်မှာတတိအစင်ပြေမှငါလာကတော့ဆိုတော့ကြည့်ငါ့ကိုရှင်းတဲ့မတင်တဲ့ဒီကြီးကပြောပါတယ်အဲ့ဒါဆိုဒီကြီးမရှင်တော့ဘူးအဲ့သူများလိုလုပ်တာကိုလုပ်တာမတူသေးဘူးကိုလုပ်ရင်လေသိအပ်တက်တာအပ်တယ်ပြောပေါ့နော်ဒါဆိုသူများလုပ်တဲ့ခါရောအပ်တယ်တယ်မရှိဘူးလားပွာတယ်ကိုတွေလုပ်တာလေသူများတွေလုပ်တယ်တော့ခေါင်းထဲမှာထက်လိုက်တာနဲ့တမင်နဲ့ပွာသွားတာဟောပြေးသွားတာလည်းအဲ့လိုတော့မဟုတ်ဘူးဘာဝါစစစ်တနာပွာလာဒါအခုတည်းကနေနေပါတယ်သူတွေလုပ်တယ်သူစင်ပြေမှဖြစ်မှာအဲ့သူစင်ပြေမှဖြစ်မယ်သူစင်ပြေရင်ကိုကိုအလုံးမဖြုတ်ဘူးသူချမ်းသာလေးတွေကိုလောက်ခံဖို့မုံလေးတွေပဲအခုချိန်မှာလည်းပိုခက်လာတယ်ဗျဒီ COVID-19 ကိစ္စကလေတကဘာတော့လောက်ခတ်သွားစေရဖြစ်တဲ့အတွက်တချို့ဆိုရင်အလုပ်ရုံနာတယ်အတူစင်မပြေတော့ဘောအဲ့တော့ကိုယ်စင်မပြေတာတွေးတယ်မဟုတ်ဘူးမိတ္တပါတဲ့စိတ်နဲ့တွေးရင်
ဒီဒီခေါ်တဲ့ဒီအတ္တကပြုံးဝဲမပြီးပြုတ်သွားတယ်ပြီးတော့စိတ်ကလည်းပဲအဟုတို့မဖြစ်တဲ့ဘက်ကိုပြန်လိုက်သွားတယ်ဆိုလိုတာမေတ္တာပါလာတယ်သူစင်ပြေဖို့လိုအပ်တာသူစင်ပြေမှငါစင်ပြေမှာဩအဲ့ဒါရင်အစကစိတ်ပါဒိဋ္ဌိနဲ့သူများမခိုင်းတဲ့လုပ်တဲ့ပုံကိုရောကစိတ်မပါဒိဋ္ဌိမရှိရင်သူများခိုင်းတဲ့ချမ်းဖို့တထေးဒိဋ္ဌိမရှိတာဘာပြောလဲငါပြောမဟုတ်ဘူးမိသားစုနဲ့တထေးတွေဟုတ်တယ်တထေးချမ်းသာမှတထေးရဲ့ကုမ္ပဏီမရနာမှာဦးဇင်းတို့တွေးပေါ်ရပါတော့နော်ငါတယောက်လည်းပဲငါမိသားစုပဲမတွေးပါနဲ့သေးစီမှာလုပ်နေတဲ့လူ10ယောက်ရှိတယ်ဆိုပါစို့ဦးဇင်းတို့10ယောက်နဲ့မြင်လို့မရဘူးအဲ့ဒီ10ယောက်မှာမိပြီရှိတယ်အဲ့ဒါအမေကထပ်ထပ်လိုက်မယ်ဆိုရင်10ယောက်ပဲပြည့်သွားမှာလေအမေအဖေပါလာရင်60ပြည့်သွားပြီလေလက်မှမနေပဲလေသူကတော့ထပ်30ပြည့်သွားမှာပေါ့နော်ပြီးတော့နောက်ထပ်သားတယောက်ကြီးထက်လိုက်အောင်နောက်ထပ်သမီးတယောက်ကြီးထက်လိုက်အောင်နောက်ထပ်ဆွေးနွေးထက်လိုက်အောင်နေတာမဟုတ်ဘူးအဲ့လိုတွေးဖို့လိုတာပေါ့ဥစ္စာတော့တွေးလိုက်ပြီးမြင်တော့ပဲတွေးတာသိတော့မတွေးဘူးဘာဖြစ်လို့သိမှမသိတာအဲ့ကြောင့်မြင်တော့မတွေးပါနဲ့သိတော့တွေးပါအမြင်ဆိုတာလေဘလောက်မြင်နိုင်မှာတော့မျက်စိမှုံလေးလေးအမြင်ဝါးလေးတွေလေဒါပေမဲ့အသိအသိပြီးသားပုံကိုယ်တွေကအသိမှုံနဲ့ထုံးတာမှမရှိတာမသိတာနဲ့သိတာပဲရှိတယ်အသိမှုမှမရှိဘူးမျက်စိမှာမြင်တာမမြင်တာရှိတယ်လို့မှုံတာလည်းရှိသေးတယ်ခင်ဗျာဒါကြောင့်မို့အရှိဆိုတဲ့မျက်စိနဲ့လည်းမကြည့်ပါနဲ့အသိဆိုတဲ့ဉာဏ်နဲ့လည်းကြည့်အဲ့ဒါအပိဓမ္မပဲအဲ့ဒါကိုအလုံးလုံးနဲ့ဆိုပါလို့ဗျာတတိအတွေ့မလို့မဖြစ်လို့လုပ်ပြရတာတတိတွေမလို့မဖြစ်လို့ဟိုကစိတ်ပါမပါမဟုတ်နော်စိတ်ပါမဟုတ်နော်စိတ်မပါအဲ့ဒီလိုမလို့မဖြစ်ဘူးစိတ်ပါမပါမလို့မဖြစ်ဘူးအဲ့ဒါတတိနဲ့မိသားစုအတွေ့ဒါဒိဋ္ဌိမရှင်မလို့မဖြစ်လို့ဒါစိတ်မပါလောရမယ်အဲ့ဆိုရင်စဉ်းစားကြည့်သူများခိုင်းလို့လုပ်တာနဲ့တူတယ်သူများခိုင်းတော့ဟဲ့ကောင်လုပ်တော့လို့လက်ညှိုးထိုးပြီးခိုင်းမှာမဟုတ်ဘူးနော်ကိုယ့်ရဲ့စိတ်ထဲမှာအများအတွက်တွေးပြီးတော့လုပ်ပြီးရင်လည်းပဲသူများခိုင်းရရောက်ပါတယ်အဲ့ဆိုရင်နေလိုက်ဗျာလို့စားလာပြီသွားလာပြီလာပြီအကုန်လုံးဒီဒိဋ္ဌိရှင်ပြီးတော့စိတ်ပါလက်ပါနဲ့သူများမခိုင်းမဲ့လုပ်နေတဲ့လုပ်တွေကိုနည်းနည်းလေးပြန်ထုတ်ချလိုက်စိတ်မပါပြင်းတာမဟုတ်ဘူးနော်မလို့မဖြစ်လို့အများတွေလုပ်ရတာလို့တွေးရင်လက်ခရောမသွားပါဘူး3000မှာ3000မှာပဲအပြည့်ပြည့်ရတော့လုပ်ပြမှာပေါ့ပြည့်ပြည့်ရမဟုတ်ဘူးစိတ်ကလည်းပူတန့်သွားတယ်ငါပြမဟုတ်ဘူးအများတွဲလို့တွေးလိုက်တာနဲ့စိတ်ကတတ်တဲ့အတွက်ဒီနေ့နေလို့တော့မရတော့ဘူးဒါပေမဲ့အကုသိုလ်ကနေသွားတဲ့အတွက်အဲ့ဒီပုဂ္ဂိုလ်တရားကအပြည့်နဲလာတယ်အပြည့်နဲလာတဲ့အတွက်ဘာဖြစ်လဲဆိုရင်တရားရဖို့နီးတာအပြည့်နဲရင်တရားရဖို့နီးတယ်အပြည့်များရင်တရားရဖို့ဝေးတယ်အဲ့ဒါတရားနဲ့တော့ရှုပ်ကြည့်လိုက်ဘယ်ဘုပြည့်နဲလဲဘယ်ဘုပြည့်များမယ်ဆိုတော့တရားထွက်ပါတယ်အဲ့ဒါကြောင့်ကိုယ်နေပြီးတော့ဒီလုံးခုလုံးတဲ့အခါမှာဘာကြောင့်လုပ်တာလဲဆိုတာကိုမသိရင်ဘယ်လိုအောင်မလဲပြီးတော့ဘယ်လိုလုံးမှလဲလို့မသိရင်လည်းပဲဓာတုတို့ကိုမလွယ်ဘူးဥစ္စာဓာတုလည်းတို့ချင်းတယ်ပြီးတော့လာခါလည်းကောင်းရင်လည်းအလုံးလည်းမြဲခြင်းတယ်လေဒါပေမဲ့ဓာတုတို့ချင်းလည်းလာခါရခြင်းနဲ့ပြီးရင်အလုံးမြဲခြင်းနဲ့သာပြောတာဒီလုံးနဲ့ပတ်သက်ဘာမှမကျွမ်းကျင်တဲ့ပုဂ္ဂိုလ်ကအိတ်စိတ်ထားလို့မရဘူးဒီတိုင်းမှာပဲဥစ္စာအပယ်လည်းမကြားခြင်းဘူးနေမလည်းရခြင်းတယ်ရတဲ့ဘောမှာဒုက္ခရောက်ခြင်းဘူးဆိုရင်ဖြစ်နေတဲ့စိတ်ကိုသိဖို့လိုတယ်ဒါတော့စိတ်ရှိပါပဲအဲဆိုရင်ဒါမြင်တာနဲ့ကြားတာနဲ့ကြိုက်တဲ့နေရာလိုက်တက်ကြည့်လောကမှာရှိတဲ့လူတွေဖြစ်တဲ့စိတ်အလုံးစုလက်ကြည့်ပြီးဖို့မလွယ်ပါဘူးဘုန်းကြီးမှာဖြစ်တဲ့လောဘနဲ့ဒုမှာဖြစ်တဲ့လောဘတူလေအဲလိုလောဘဆိုတဲ့အရာချင်းတူတယ်ဆိုတော့စိတ်ပါဒိဋ္ဌိရှိသူများမခံနိုင်ရင်တူတယ်ဘုရားလည်းပဲပုံကြောင်တော့ဘွာလာတာပဲလေဟုတ်ပြီပုံကြီးဘွာလည်းဆင်ကြည့်လိုက်ဦးဇင်းကြောင်တော့ဘွာလာပြုတ်ပြဒိဋ္ဌိရှင်စိတ်ပါသူများမခံနိုင်ဖြစ်တဲ့စိတ်ပြုတ်ပြလို့ဒီတော့ပုံကြောင်တော့ဘွာနေတော့ဟာဦးဇင်းပုံကြောင်တော့အသက်6နှစ်သားပေါ့နော်ပုံကြောင်ရောက်တယ်ပုံကြောင်ရောက်တဲ့အခါမှာဒီပုံကြီးတွေကဆွမ်းသာသွားတာပဲဖြစ်ဖြစ်အတုပသွားတာပဲဖြစ်ဖြစ်ကျောင်းသားလေးတွေခေါ်ပြီးသွားလို့ရှိတယ်အခုခေတ်နဲ့တော့မတူဘူးပေါ့နော်အခုတော့မခေါ်နိုင်တော့အရင်ခေတ်ကခေါ်လို့ရတယ်အဲဒါပါသွားတယ်အဲဆိုဆရာတော်တွေကတမန်ကျလေးတစ်ခုရှိတယ်တရားတွေ့ရင်30ပေးတယ်ကျောင်းသားအဲဆို30ရရင်တရားရမှာပေါ့အမှုစုတို့ခေတ်ကတရားလို့တော့ရှားတယ်ဟုတ်လို့ဦးဇင်းအသက်6နှစ်ပြီအခုရွယ်နဲ့ပြန်ပြီးတော့ဆင်းကြည့်လိုက်
အဲ့တော့6နှစ်ရွယ်မှာသုံးတဲ့ငွေကသူကဗမာနိုင်ငံမှာငွေပါသိန်းလေးကိုအချိန်ရဒီတရားအကြီးဆုံးအဲ့ချိန်တော့တရားအကြီးဆုံး85ရှိတယ်35ရှိတယ်ဆိုလို့လူပြောမယ်ဈေးပေါင်းလေးဆို5ပြားနဲ့ဝယ်စားခဲ့တဲ့ဖြစ်ပါနော်အခုကလူတွေကတော့5ပြားဆိုတော့ပုံပြင်ပါပဲသူများနိုင်ငံမှာ5ပြားတရားရှိနေသေးတယ်ဦးဇင်းတို့ကဖြစ်တော့အဲ့ဒီကေကဆိုရင်ဒီချမ်းတော့ရတယ်ဟောတော်တော်အဆင်ပြေတာလေအဲ့ဆိုရင်ဦးဇင်းကလောဘရှိတယ်လူကျင်တာပေါ့မလို့ရင်ပဲရှိနေတယ်ဘယ်သူလဲငါတို့ပုံစံနေတယ်သူများပြုဖို့စိတ်မကူဖို့ငါပုံစံနေတယ်အဲ့လိုပုံစံရမှာပဲချိန်တတ်တာပေါ့အဲ့ဒါလည်းဦးဇင်းတို့ဆရာခေါ်တဲ့ကမှာလည်းသွားတယ်ဒါပေမဲ့လောဘရက်မသွားဘူးဗျာလောဘခါရပြီနောက်တစ်ခါလိုချင်တယ်အဲ့ပြဿနာရှိလို့ကိုရလေးလေးကိုလိုချင်လေးပဲအော်ပုံမှန်ဥပမာဆိုပါလို့ကျွန်တော်ကျောင်းသားအဖြစ်နဲ့ဘုန်းတော်လိုက်တယ်တော်တိုင်တော့17တူရတာလေ17လို့နှစ်ကြတော့ရတာပေါ့ကဲကောင်းစွာနဲ့တတိတရားရဲ့အာတုဘမျိုးပေါ့လေတတိတရားအာတုဘမျိုးမှာတရားတော့ရလိုက်တယ်ဆရာတော်တို့လူတယ်ပေါ့နော်တရားလောက်လူတယ်ဆိုရင်ဦးဇင်းတော်10လောက်ရလိုက်တာဘာဖြစ်လို့ဆိုစိတ်ပါလာပြောတာနောက်ဆိုရင်အဲ့တစ်ချက်ကိုစိတ်မကူတော့ဘူးဗျာဆရာတော်တရားရပါစေဆုတောင်းပေးတယ်တကယ်ဆရာတော်တရားရစေချင်လို့မဟုတ်ဘူးဆရာတော်တရားရမှာကိုက10ရမှာကိုယ်အတ္တပြောတာလူကြီးမှာအတ္တရှိတယ်ဆိုတော့မသိဘူးမိတ္တနဲ့အတ္တမတူဘူးလေအဲ့ဒါဦးဇင်းတော်ကအာတုဘမြတ်တော်ပြအာတုဘလိုက်ရတာအာတုဘလိုက်ပြီးဆိုရင်ဘာဖြစ်လဲဆိုတော့အာတုဘဆိုနှစ်ခါခါရတယ်တေအာတုဘတစ်ခါရတယ်နှစ်ရက်လက်တစ်ခါရတယ်အဲ့ဒါဘာလို့လဲဆိုတော့ကောင်းလာပုံကြီးပဲတော့စံသေးတယ်ပုံကြီးပဲကျောင်းသားဘွားတော့တော်တယ်မှာချက်လာတဲ့ကပြည်စီနေတာသူတို့သေးမှာပေါ်ရမှာလေအဲ့ဘာဖြစ်လဲဆိုသူတို့သေးပြီးဆိုရင်ရက်ကွက်ထဲမှာမျိုးထဲမှာဘယ်လိုရှိတယ်ဆိုကိုသိနေတာဟုတ်အဲ့တော့သူတို့သိပြီးကြားတာနဲ့ကိုပြောနေတာအတိအောင်ဘယ်လောက်လဲလို့လူအတ္တတော်တော်ချုံးချင်ကောင်းတာလေသိတာပြောတာသူသိလို့ပြောတာမဟုတ်ဘူးသူသိပြီးလူမဲဟာကိုရရင်ပြောနေတာအဲ့ဒါစိတ်ပါလားဒိဋ္ဌိပြန်သူများမခိုင်ဘူးဗျာဒါကြောင့်လောဘဆိုတာကသိစရာမလိုနဲ့တတ်တာဘာကြောင့်ကလေးတွေကြည့်လိုက်လေစကားမပြောတတ်ခင်ရဆိုရင်မလေးစားစရာလူကျင်တော့ငိုပြတယ်လေစကားတွေပြောတတ်ကြီးကောင်းတာရပြီးရင်မကောင်းတာပြေလို့မရတော့ဘူးအဲကြောင့်ကလေးတွေကိုလေလူကြီးတွေဖြစ်စီတော့အဲ့ဒါပဲလောဘကိုကြီးလာတာကလေးတွေကသူ့အလိုလိုလောဘရှိတာမှန်ပေမဲ့အာယုံရဲ့ပြောင်းမှုသူမခံရသေးခင်ဘာမှပြတ်မှာမဖြစ်ဘူးဒါပေမဲ့ပစ္စံနည်းနည်းလေးရှိလာတဲ့ပုံကိုယ်တွေကသာသမီချစ်တဲ့ဆိုတဲ့စကားတခုနဲ့သာသမီကိုအတ္တခေါ်တဲ့ဒိဋ္ဌိအာကြည့်လာအောင်လောဘကြောင့်လုပ်ပြတာနဲ့တူတယ်။သာသမီရဲ့ထုံးစံကလူကြီးနဲ့မတူဘူး။လူကြီးနဲ့ရတဲ့ခုကိုသူပြောတဲ့အခါမှာလေတောင်းမနိုင်ဘူးပြတယ်ဒါထုံးစံ။လူကြီးလို့ဆိုရင်တော့ဘာဖြစ်လဲတခုတော့ဝိုင်းပြောမှာပေါ့နော်။လူရဲ့မမောဘူးသူကတောင်းမနိုင်မိုးတယ်။ကလေးတွေမိုးမှာဆိုလို့တဲ့။မိဘတွေကလူသားတွေကိုပေးလိုက်တယ်။အဲ့ဒီကလေးကရမ်းတည်သွားရင်ကြီးစိတ်ပါတာသဘောကျနေတာငိုရလို့ငိုတာမဟုတ်ဘူးမရလို့ငိုပြတာအဲ့ဒါဘာလို့လဲမရရင်ငိုတယ်မရရင်ငိုတယ်အဲ့ဆိုရင်မရရင်ငိုလို့သူသိသွားတဲ့အတွက်လူချင်းဘာလို့လဲငိုတာဗျအခုကြည့်လိုက်ကလေးတွေရဲ့ပစ္စည်းကိုတော့မိဘတွေအသိဉာဏ်နဲ့မို့ပြောတော့အားပါပါလေခမင်းကျွေးတဲ့အခါအခု iPhone လေးတွေရှိတယ်ပြီးတော့အရင်ကiPad လေးရှိမယ်အဲ့ဒါလေးကိုပြပြီးမှခမင်းကျွေးရတာဥစဉ်တို့တက်တဲ့ခမင်းလူကဗိုက်စာစားမှာမယ်လေကလေးမစားမှာဆိုလို့တဲ့မိဘတွေကဘာလုပ်လဲဆိုတော့ TV ပြပြီးတယ်တော့မဟုတ်ဖုန်းပြပြီးတယ်အစကသူမမြင်ဘူးဝေးတော့မျက်စိပါတာမှန်ပြီမဲ့အဲ့ဒါမမြင်ဘူးရင်မစွဲဘူးလေဗျာဒါပေမဲ့ခုမြင်တော့ဘူးအစကကိုနေတော့ခမင်းစားအောင်ဆိုတော့ခိုင်းပြီးတာသူ့ကိုခိုင်းတယ်ဆိုတော့ဗာ TV ပြပြီးတယ်တော့မဟုတ်ဒီဖုန်းလေးတွေပေးထားတယ်မငွေပြီးတာပဲပေါ့မှန်တယ်ငယ်စဉ်ကာလကအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်တရားကိုအာနာလေးနည်းနည်းပြပြီးတော့ထင်ရတဲ့ဖြစ်မျိုးကိုအာနာပြတာမဟုတ်ဘူးချစ်တယ်ပေါ့မင်းဝမ်းသာလေးသူပြောနေကိုကျင်နေတာကိုသူ့မှုနဲ့ကိုကျင်နေကိုလေအဲ့ဒါကိုချစ်တယ်ငါချစ်လို့လုပ်ပြီးတယ်စိတ်ပါနေနေတယ်ပြောရင်ငါချစ်လို့လုပ်ပြီးတာအဲ့ဒီစကားတကူကကလေးရောက်ကိုလုပ်ပြီးတယ်မှာပြအဲ့ကလေးကလေဒီမပြတ်ဘူးမစားအောင်အဲ့ဒါလို့သူသိတယ်လေလောဘသိတော့မှလောဘကြီးတာထုံးမှမရှိဘူး
လောဘရဲ့ထုံးစံကလေအလိုလိုရသွားတော့မဖြစ်နဲ့အာယုံများလေလောဘကြီးလေကိုပြန်လေးကြည့်အရင်ကမသုံးဖို့တဲ့ပစ္စည်းမသုံးရဘာဖြစ်ဘူးသုံးပြီးသွားရင်မသုံးပဲမနေနိုင်ဘူးအဲ့ဒါလောဘထုံးစံပဲအဲ့ဒါစိတ်ပါဒိဋ္ဌိလက်မခံအဲ့ကလေးတွေအရင်ကဆိုရင်ဦးဇင်းတို့ TV ကြည့်အောင်လုပ်ပြရတယ်အခုကျရင် TV ကြည့်အောင်လုပ်ပြစရာမလိုတော့ဘူး TV ရှိသူကြောက်နေတာအော်ကာတွန်းကားဆိုသူတို့ပဲကြည့်နေတော့ကိုရကလူကြီးတွေမကြည့်ရတော့အဲ့ဒီကလေးတွေကိုငယ်ငယ်လေးကလေးကသိသိနာကိုပြီးအောင်လိုက်လာတဲ့လိုက်လာမလုပ်ပဲနဲ့မိဘတွေရဲ့လူလည်မှုအောက်မှာလေ့လာကြလိုက်လောဘကတိဖြစ်လာတယ်နောက်ဆုံးမိဘကိုပုံကဲတဲ့သာသမီဖြစ်လာတယ်မိဘစကားနားထောင်တဲ့သာသမီဖြစ်လာတယ်အဲ့ဒီချိန်မှာတော့သွားပြင်ကိုစိတ်ကူးမရင်တဲ့မျိုးမရဘူးခင်ဗျာအဲ့ဒါကိုချစ်လို့ဆိုတဲ့စကားနဲ့တွားတွေ့တယ်မဟုတ်ဘူးချစ်တာကိုအပြည့်အဲ့ဒါကအပြည့်အချစ်နဲ့ပြည့်ကိုမကွဲသေးဘူးလူတွေကအချစ်ဆိုတာအပြည့်မရှိရဘူးလေအပြည့်ဆိုတာအချစ်မရှိရဘူးလေရောင်းရံလေအဲ့လိုချစ်တဲ့ဆိုစကားတခုလည်းနဲ့ဟိုဝါကိုလည်းမပြည့်စည်ပါနဲ့ပြီးတော့ဒီဒီရှင်ငါသားကိုလည်းမပြည့်စည်ပါနဲ့ငါသမီးကိုလည်းမပြည့်စည်ပါနဲ့အဲ့ဒါလည်း duties and obligation ဆိုတဲ့သီလအခန်းပေါ်တော့အဲ့ခန်းရောက်နေတွေ့ပါလိမ့်မယ်ဗျာအော်ငါတို့ကလည်းမိဘစစ်စစ်မှာဟုတ်ကဲ့လားဆိုတာအဖြစ်ပေါ်လာလိမ့်မယ်အခုကြည့်လိုက်သားသမီးကိုလောဘကြည့်အောင်လုပ်ရမှာမဟုတ်ဘူးသားသမီးကမွေးကလေးကနေတော့အားလို့ပေါ်လာတာမဟုတ်ဘူးပါလာတာမဟုတ်ဘူးမိဘတွေရဲ့ဖြစ်စီမှုဖြားမှုကြောင့်ဟိုတခုဝယ်လာပြန်ပြီဟိုတခုဝယ်လာပြန်ပြီမပူနဲ့မျိုးတစ်ချိန်ကျရင်သူ့သူတီးသွားမယ့်ကိစ္စကိုတီးအောင်လည်းလုပ်ပြီးစရာမလိုဘူးအဲ့ဒါမဟုတ်ဘူးဟိုဝယ်လာပြီးလိုက်ဒီဝယ်လာပြီးလိုက်သားကိုပြောစီချင်တာပေါ့တကယ်သားပြောစီချင်တာမဟုတ်ဘူးသားကိုတီးပြီးကိုပြောချင်တာစင်ကြင်မပေးနဲ့လူတော်များများလေးအမလီသားကိုချစ်တာလည်းမဟုတ်ဘူးကိုကိုချစ်တာတရားစကားသိမှန်တယ်အဲ့ဒါအဲ့လိုနာတော့သားမပြောဘူးဆိုရင်ကိုယ်စိတ်ညစ်တယ်အဲ့ဒါသားပြောနေကိုစိတ်ကြော်တာပေါ့သားကိုချင်းလို့မဟုတ်ဘူးခင်ဗျာကိုချစ်တာတကယ်အဲ့ဒါလူတွေခုတည်းမသိဘူးအမလီသားချစ်တာပေါ့သားတကယ်ချစ်တဲ့လူသာပြောကြည့်သားလုံးချင်လုံးလေသူချစ်နေရမှာပေါ့အသက်ကြီးလာမရိုက်လာလေကိုစိတ်ကထိခိုက်လာလေပဲဘာဖြစ်လို့လဲပြောလို့မရဆိုလို့မရနောက်ဆုံးမှဖြစ်တယ်အိမ်မောတင်ချတယ်အဲ့ဒါချစ်တယ်ပြောလို့ရလားတကယ်ဆိုရင်သူကသားကိုချစ်တယ်ဆိုရင်သားဆိုးကောင်းကိုချစ်နေရမှာပေါ့တကယ်တော့ဒိဋ္ဌိကိုချစ်တာပါညာဘသူ့မှချစ်တာမဟုတ်ကိုချစ်တာအဲ့ဒီပြဿနာမျိုးတက်ခဲ့ဖို့တလေကိုသလာမင်းကြီးကနေပြီးတော့မလေးကသူရဲ့မိဖုရားလေးပေါ့နော်မလေးကချမ်းသာတဲ့လူကြောင့်မဟုတ်ဘူးပန်းတယ်လေပန်းတဲ့ဘဝနေပြီးတော့ဘင်းရဲ့မိဖုရားဖြစ်လာတာအဲ့ဆိုတော့လေဘင်းကလည်းသိချစ်တာပဲသူ့ကိုလေအဲ့ဒါနဲ့ကိုလာမီးရဲ့တရားမှမေးတာပေါ့ဘသူချစ်ဆုံးလဲသူကြားနေတာကရှင်းကိုအချစ်ဆုံးလို့ကြားနေတာအုံးတယ်ပဲလေဒီချီလူမှလေအဲ့ဒိဋ္ဌိဆိုတဲ့အတ္တရှိနေတဲ့အတွက်ဘသူ့မှမများချင်ဘူးရရင်ကိုပြောရရချင်တာကိုရပြီးမှသူများပေးချင်တာသူများတဆင်ပေးတဲ့အရာကိုရရင်တော့မကြိုက်ဘူးဘယ်လိုဖြစ်လို့ဆိုရင်စကားတကူပေါ့နော်သူကနေကိုတိုင်ပြောတာကိုကြိုက်တယ်သူများတဆင်ကြားတာကိုမကြိုက်ဘူးအဲ့ဒါလူရဲ့အတ္တတခြားပေါ်အားဒိဋ္ဌိကြုံမှုမှာတဆင်ကြားတာမျိုးလူချင်းပါဘူးတဲ့တိုက်ရပြောပါမပြောပါသေးဘူးအဲ့လိုဒီအာမချင်းတယ်လေအပြည့်ရှိနေတဲ့အတွက်ဒီမဲ့ဖို့မရဘူးခင်ဗျာအဲ့ဒီပုဂ္ဂိုလ်မဲ့ဖို့မရဘူးအတန်နဲ့ဘလို့ကြကြပေါ့တဆင်ကြနှစ်ဆင်ကြလေသူပြောမလားသူများအားလုံးဒီမှာအားလုံးသိပြီးမှငါသိရတာငါအလက်ခါဖြစ်ပါပြီဟောလို့ဖို့ဟာကိုသိပေါ့အဲ့လိုဒီအတန်ကြီးတယ်လေအဲ့တော့မလားအရာအားလုံးသူတရင်ပေါ်သူကဘာထုတ်ဖို့လို့စဉ်းစားကြည့်လေအဲ့ဒါဥစ္စာလို့ဒီပညာမဲ့တဲ့ပုဂ္ဂိုလ်တွေကလေအာနာရှင်ဆန်ဆန်တဲ့လူတွေကိုဆက်ဆံတတ်တယ်ဗျာ။ဘာလို့ငါ့အရင်သိပြရမှာ။ဒီလိုဒိဋ္ဌိရှင်တယ်ပြောတာ။ဒိဋ္ဌိမရှိရင်ငါအရင်သိမသိလေ။ပြီးတော့ဒီလူပဲလေအကျိုးရဆိုရင်ဘာဖြစ်လဲ။ခိုင်းတော့မှသူ့ခိုင်းမှာသူ့မြေနိုင်ခိုင်းကြည့်ငါ့ကိုပဲမြေနိုင်ခိုင်းဖြစ်ကြရော။အော်သူနဲ့ကိုယ်နဲ့ရင်းနှီးတယ်သူကခိုင်းမှသူ့ခိုင်းကြည့်ငါ့ကိုလူအလုံးလောက်တာကလောက်တယ်ဒိဋ္ဌိတိတ်ကြောက်တဲ့ကောင်းတယ်အဲ့ဒါကြောင့်ကိုယ်ကနေပြီးတော့လူဆက်ဆံတဲ့ကမှာဒိဋ္ဌိကင်းနဲ့ဆက်ဆံမှုလို့တဲ့ဒါပေမဲ့ဒိဋ္ဌိမကင်းတဲ့သဘောတွေဆိုတော့လေကြားတဲ့တန်လေးနဲ့ချိုးတာမှာအခုကိုသားမင်းကလေမိပြကိုမိတဲ့ကမှာဘ
သူချစ်ဆုံးလဲဆိုတော့သူ့ကိုသူချစ်ဆုံးပါလို့မိဖုရားပြောတယ်တကယ်ကိုယ်တော်မင်းကြားနေတာကရှင်းကိုချစ်ဆုံးပါလွယ်လေးလိန်ကားလွယ်တယ်အမှန်တည်းပြောတာကိုလူတိုင်းမပြောတတ်ဘူးပြောတတ်တယ်မပြောရဲဘူးမိဖုရားပြောတတ်လိုက်တယ်လေဘယင်ကိုများဗျာလိန်လို့ရမရဘူးရတာပေါ့သူများလည်းမူတာဝါဒတစ်ခုဖြစ်အောင်ပြီးတော့မချစ်မနဲ့ချစ်လို့ပြောတဲ့အတွက်မူတာဝါဒအကြီးစားပြောမယ်သူကပြောမယ်ကိုယ့်ကိုအချစ်ဆုံးပါမကြိုက်ဘူးရတော့ပြောတယ်လေရှင်ဗျာကိုယ့်ကိုအချစ်ဆုံးတာဟုတ်လို့လားဟုတ်တယ်ဘာဖြစ်လို့လဲလူတွေကသူများကိုအချစ်ဆုံးလို့ပြောနေပေမဲ့လို့ကိုမရှိသူရှိတယ်ဘာဖြစ်လဲဆိုတော့သူကရှင်းနေမယ်ကိုသိသွားမယ်လေဘာလို့မှသူပြောစေချင်လို့လားမဟုတ်ဘူးကိုပြောချင်တာအဲ့ဒါနဲ့ဘုရားကအောက်တယ်အတ္တိုင်အတ္တနောနာတော့ဘုရားပြန်ပြောတယ်အတ္တနေစေပြည့်စင်ညာနတ်ပပေနတ်တန်ယူစီတဲ့ကိုချစ်တဲ့ဆိုရင်ဘယ်သူ့ကိုမှတော့မပေးပါဘူးဘာဖြစ်လို့လဲကိုချစ်တဲ့ဆိုတဲ့စကားတစ်ခုနဲ့သူကဒုက္ခပေးရင်ရှင်းနေတဲ့ကိုဒုက္ခပေးမလို့အများကြီးလာလိမ့်မယ်အဲကြောင့်အတ္တနေစေပြည့်စင်ညာနတ်ပပေနတ်တန်ယူစီကိုတကယ်ချစ်တဲ့ဘယ်သူမှဒုက္ခမပေးနဲ့ဘာဖြစ်လို့လဲကိုချစ်တဲ့ပဲနာမအောင်ကြောက်တယ်မရမအောင်ကြောက်တယ်အဲ့ဒါကိုမြင်ရတဲ့ပုဂ္ဂိုလ်ကိုသားအောင်ချစ်တယ်ဆိုတာတကယ်ကသားတော်နေလို့သူ့ကြည့်ပြီးကိုပြောနေတာပါခင်ဗျာအဲ့ဒါရှမ်းမဟုတ်စိတ်ပါကိုပြောတယ်လေဆိုတော့သားဆရာအောင်လာတယ်ဆရာကြတာမကြတာကိုလည်းမဆိုင်ဘူးလေသူနဲ့ဆိုင်တာသူဖြေတာလေကြရင်တော့ဒီနေ့ဖြေရမှာပေါ့အောင်ရင်ဖြေစရာမလိုဘူးလေသူနဲ့ဆိုင်တာအဲ့မဲ့သူနဲ့ဆိုင်တဲ့ကိစ္စကိုကတိုက်ရိုက်သွားပတ်သက်နေတာသူအောင်ရင်ကိုပြောတယ်သူကြရင်ကိုစိတ်ညစ်တယ်အဲ့လိုအောင်ရင်ပြောတယ်ကြရင်စိတ်ညစ်တယ်စဉ်းစားကြည့်ကြားအောင်တာသူနဲ့ဆိုင်တယ်ကိုနဲ့မဆိုင်ဘူးပြောမှာပေါ့ဒီတော့သားပဲကိုတောင်ဝါသူ့ကိုအောင်လုပ်ပြီးဖို့မဟုတ်ဘူးပညာသင်နိုင်အောင်လုပ်ပြီးတာအောင်နာမအောင်တာသူတို့ပြီးလို့မရဘူးဆရာမတွေကနေသူရဲ့အားနဲ့အားသာချက်ကြီးတော့ချပေးတာလေအဲ့ဒါဘာဖြစ်လာလဲဆိုတော့ဇာဝဲကြတာကြီးအတိပြောတာနေလို့ကျူရှင်ထားတာတန်ဘူးဇာဝဲကြပြီလေတကယ်သူစာမွေးကြလို့အပြစ်ပြောတာတဲ့ကိုကြည်နိုင်မှုမရလို့အပြစ်ပြောတာအပြစ်လို့လေပတ်ဝန်းကျင်မှာလေဟိုမှာကျူရှင်မထားတဲ့ကလေးကဆရာအောင်တယ်ကိုကျူရှင်ထားတဲ့သူကဆရာမအောင်ဘူးဆိုတော့လူချင်းချင်းတွေ့တဲ့ခါမှာပေါ့နော်ရှစ်တယ်အဲ့လိုပေါ့အတာနေအောင်ရှက်ခွက်တာလားလို့ပြောတာအစားရယောက်ျားမျိုးနဲ့မိန်းမမျိုးနဲ့ကလေးမမွေးနဲ့ပေါ့ကိုတကယ်ချစ်တယ်ဆိုရင်အခုမဟုတ်ဘူးချစ်ချင်အောင်ဆောင်ပြီးတော့သူများကိုပြည့်တင်ပြီးတာပေါ့တကယ်မဟုတ်သူမြင့်နေလေကိုကမော်ကြီးချစ်နဲ့ချင်လို့ပါအဲ့ဒါအတာပြီးတော့စိတ်ပါအဲ့ဒါကိုပါဠိတော်သောဏတာဒေတိတပြောအလင်္ကာရိကဘလို့ပါဠိတော်မမှန်တယ်စိတ်ပါဒေတိဟင်သူများမခံကိုပြောခြင်းလို့သူများပေးတာပါကိုပြောခြင်းလို့သူများကိုပေးတယ်ကိုပြောခြင်းလို့သူများကိုလုပ်ပေးတာပဲရှိတာဒါကြောင့်မို့လူတွေကလေကိုလူကတော့ထင်နေတတ်တယ်ဒီစိတ်ကိုမသိရင်ပေါ့နော်သူပြောခြင်းလို့ပေးတာလားကိုပြောခြင်းပေးတာဖြစ်ထုတ်ကြည့်ပါစားစရာကျူးတဲ့ဒီတိုင်းပဲသူ့ကိုကျင်းနေစေခြင်းလို့ပေးတာလားသူမဟုတ်သူ့ပေးရလို့ကိုကျင်းနေတာမေးကြည့်ပါစားစရာမပေးလို့ဘာလို့အကုန်လုံးပေါ့နော်အတ္တပါရင်ကိုတို့ကိုပေးတာဒါပေမဲ့စကားနဲ့တော့လိန်တာပေါ့လေသူ့အတွက်တွေးတာပါတကယ်စဉ်းစားကြည့်သူပြောစေခြင်းနဲ့ဆိုသူ့ပဲပြင်ပေးရမှာပေါ့ဘာဖြစ်လို့ကိုယ်ကိုပြီးလို့မှာလဲဟုတ်တယ်မလားအဲ့ဒါလူတိုင်းမှာလောဘမှုစိတ်၈ပါးဆိုရှိတယ်ဒါပေမဲ့လောဘမှုစိတ်၈ပါးဆိုတပြင်းနဲ့မဖြစ်ဘူးနော်တကူစီဖြစ်တယ်ဒါပေမဲ့ဒီလောဘမှုစိတ်၈ပါးဘာကြောင့်ဖြစ်တာလဲပေါ့ဖြစ်ခြင်းလို့ဖြစ်တာလားသို့မဟုတ်နောက်ကနေတော့တွားရှိလို့ဖြစ်တာလားဒါကြည့်ဖို့ဒါလောဘမှုစိတ်နော်လောဘမဟုတ်ဘူးလောဘမှုစိတ်လောဘလိုချင်မှုကိုအခြေခံပြီးမှဖြစ်တဲ့စိတ်ဒါဆိုသူ့ဖြစ်စေတဲ့အကြောင်းတရားရှိနေလို့ပေါ့ဟုတ်တယ်မလားအဲ့ဒါလေးသိဖို့လိုတယ်ဒါဆိုလို့မြင်တာဖြစ်ကြားတာဖြစ်နာတာဖြစ်စားတာဖြစ်ပြောတာဖြစ်လောက်တာဖြစ်သွားတာဖြစ်ထိုင်တာဖြစ်တွေ့တာဖြစ်မြင်တဲ့စဉ်းစားကြည့်ပါအမှန်ရှိနေပြီလားမရှိဘူးလားတော့မပြီးတာလားအမြတ်တွေးနေတာလားအမြတ်တွေးတဲ့နေရာမှာတောင်မှ
အများကောင်းကျိုးကိုလိုချင်တာလားသို့မဟုတ်ငါပြောချင်လို့လုပ်တာလားကိုယ်ပါကိုယ်တို့ဖွဲ့တဲ့အခါမှာဒီကဒေတိရှင်ပဲဒေတိရှင်ဆိုအတ္တများတယ်ငါအတွက်ငါသားအတွက်ငါသမီးအတွက်ငါမိန်းမအတွက်ငါယောက်ျားအတွက်ငါမိသားစုအတွက်ငါပါနေသည့်တွေအမှန်ဆိုမရှိဘူးဘာဖြစ်လို့ငါအမှန်ရှိတယ်ဆိုရင်လောကမှာလူတိုင်းမှန်နေမှာပေါ့ငါအမှန်ဘာဖြစ်လို့ငါမရှိဘူးဟိုလိုပြောမှာငါမှန်တယ်ကိုယ်လည်းပြောမှာငါမှန်တယ်အဲ့ဘယ်သူမှန်တယ်ပြောမှာအမှန်တရားမှာငါမရှိဘူးဒီတဲ့မဲ့ငါမှလည်းအမှန်တရားမရှိဘူးအမှန်ပဲအမှားပဲဒါပေမဲ့အိမ်မှာဘယ်လိုပါလဲငါမှန်တယ်ငါမှားတယ်တော့တက်တာမဟုတ်ဘူးငါမှန်တယ်လည်းမဟုတ်ဘူးငါမှားတယ်မဟုတ်အမှန်ပဲအမှားပဲအမှားလို့တဲ့ပုဂ္ဂိုလ်ကမှားတာပဲအမှန်လို့တဲ့ပုဂ္ဂိုလ်ကမှန်တာပဲအဲ့တော့ဘယ်လိုပါတော့တယ်လဲငါဆိုစကားတော့တော့ငါမှန်တယ်ဖြစ်သွားတာအဲ့ဟိုလူလေးပြောမှာပဲငါမှန်တယ်အဲ့ဘယ်သူမှန်တယ်ပြောမှာဆိုတော့လူဆရာရှိတယ်ဆိုပါစို့ဗျာလူတွေကငါမှန်တယ်ပြောနေဘယ်သူ့အမှန်ကူးစပေးရမှာလဲပေးလို့မရဘူးအမှားပဲအမှန်ပဲငါမရှိရဘူးအဲ့မဲ့လူတွေကငါရှိတယ်ပဲမှားတယ်မှားသွားတာဒါဆိုရင်ဒီလောဘမှုစိတ်၈ပါးမှာအဖြစ်အကြီးဆုံးကတော့စိတ်မှာဒိဋ္ဌိရှင်သူများမခိုင်းပါပဲမြင်တာဖြစ်ကြားတာဖြစ်နားရတာဖြစ်စားတာဖြစ်ထိတာဖြစ်ပြီးတော့တွေးတာဖြစ်အကုသိုလ်များလုံးပါလေအဲ့ဒါဒီလောဘမှုစိတ်၈ပါးဘာကြောင့်ဖြစ်တာလဲဆိုတာကိုလက်ခံရနိုင်ပြီဒီစိတ်ကသူဖြစ်ချင်လို့ဖြစ်လာတာမဟုတ်ဘူးစိတ်ဆိုသိဖြူစင်တာသိသက်ရှင်းတာဘလို့ပဲစိတ်ကောင်းရှိတဲ့ပုဂ္ဂိုလ်ဖြစ်မကောင်းတဲ့လူနဲ့တော့ပေါင်းတဲ့အခါမှာလေအဲ့ဒီလူကိုမကောင်းလို့တွန်းပို့သွားရင်လူကောင်းလဲလူဆိုဖြစ်သွားတာပါပဲဒီထဲမှာပဲစိတ်ဆိုတာဖြူစင်နေစိတ်ကရိုးရိုးရှင်းရှင်းလေးဘာမှအယောင်ဆိုးတာမဟုတ်ဘူးဒါပေမဲ့အယောင်ဆိုးတဲ့အရာတွေရှိလို့စိတ်ကမဲညင်သွားတာတဲ့လူကမွေးကလေးကလူမိုက်လေးမွေးတာမှမဟုတ်ဘူးနဲ့လူကောင်းလည်းမဟုတ်ဘူးလူမိုက်လည်းမဟုတ်ဘူးဒါပေမဲ့ပတ်ဝန်းကျင်ရဲ့နှမ်းမမှုအာယုံရဲ့ဖြားရောက်မှုကြောင့်လူတွေကဘာဖြစ်သွားလဲဆိုတော့မှားပြီးဖြစ်ပြီးလူမိုက်ဖြစ်သွားတာပဲမွေးကလေးကလူမိုက်မဟုတ်ဘူးမွေးကလေးကလူကောင်းမဟုတ်ဘူးမြင်ကြားနံစာတိအတွေးနဲ့ပတ်သက်ပြီးအာယုံရဲ့ဖြားရောက်မှုကြောင့်လူတွေရဲ့စိတ်တွေပြောင်းလဲသွားတာဒါဆိုရင်သူ့ကိုနှမ်းမိုးချစ်တဲ့အရာရှိလို့အဲ့ဒါဆိုတော့ဒီလောဘမှုစိတ်၈ပါးလေးကိုကြည့်အောင်ထားပါပြီးတော့ကိုယ့်ကိုယ်လည်းပြန်တွေးပါလောဘဖြစ်နေပြီလားမဖြစ်ဘူးလားအဲ့လောဘဖြစ်မဖြစ်သိဖို့တော့ဆိုတော့လောဘမူစိတ်ကိုဖြစ်စေတဲ့အကြောင်းတရားကိုကြည့်မှငါလောဘဖြစ်နေပါလားလို့သိမှာဒီလောက်လေးသင်ရုံနဲ့တော့သိဖို့မလွယ်သေးဘူးဒါမသိသေးဘူးလောဘမူစိတ်၈ပါးရှိတဲ့ဆိုတာကိုလည်းပြောပြတာလောဘဆိုတာဘာလဲလို့ပြန်သင်ပေးအောင်ဒါလောဘအတိအကျမဟုတ်သေးဘူးနော်လောဘနဲ့ပတ်သက်ပြီးသင်ပေးရရှိသေးတယ်ဒီစိတ်ဘာကြောင့်ဖြစ်တယ်လဲဆိုတော့လည်းမနေ့ကသင်ပေးမယ်နော်အဲဒါတရားချင်းသူတော်စင်များနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာပေါ့နော်မိမိတို့မှာဖြစ်နေတဲ့စိတ်လေးကိုအမှန်ကိုအမှန်တိုင်းအမှားကိုအမှားတိုင်းသိအောင်ကြိုးစားပြီးတော့ဘဝဖြတ်သန်းကြပါဖြတ်သန်းတဲ့ခါမှာလည်းပဲအပြစ်တွေကင်းစင်ပြီးတော့မတရားဖို့တရားနိဗ္ဗာန်များကိုအာယုံပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကောင်းသတည်း